ျွန်တော်ဝင်ရမယ်နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့ငွေကြေးဆိုင်ရာငွေကြေးစနစ်ပေါ့နော်ငွေကြေးစနစ်ကပ်ဘေးဆိုင်ချင်းဆိုတော့နှုတ်ကပတ်တော်ဖြစ်ပါတယ် currency crisis ပေါ့နော်အာမြန်ပြီငွေကြေးဆိုင်ရာနော်ဒီစနစ်ကြီးဒါမှမဟုတ်လေဒီကျွန်တော်တို့လူတွေကင်ဆောင်ကြတဲ့ငွေသားတွေရဲ့နော်ဒီကဘာရဲ့နောက်ဆုံးသောကာလမှာနော်ဒီကဘာမှာငွေကြေးဆိုင်ရာနော်ကပ်ဘေးကြီးတက်ရောက်လာခြင်းဆိုတော့ prophecy ကိုကျွန်တော်ဒီနေ့မှာဝေခါကြင်ပါတယ်ဘုရားသခင်ကကျွန်တော်ကို January အစမှာ bankrupt ဖြစ်မယ်လို့ဘုရားကကျွန်တော်ကို December နောက်ဆုံးအပတ်မှာစကားပြောတယ်2021က bankrupt ဖြစ်မယ်2021ကနော်2021မှာbankruptcy ဆိုတဲ့အရာကိုကောင်းငင်တမန်ကကျွန်တော်ညမှာလာတွေ့ပြီးတော့ပြောတယ်ဒီအရာကိုလည်းကျွန်တော် January မှာဟောတဲ့နှုတ်ကပတ်တော်တိုင်းကိုနားထောင်နေသူတိုင်းသိမှာပါပြီးတော့ကျွန်တော်အဲ့ဒီ bankrupt ဆိုတဲ့ဖျားဖော်ပြပြီးနောက်ပိုင်းမှာရောမနစ်ကရောဘုရားသခင်ကကျွန်တော်ကို financial crisis လာတော့မယ်ဆိုပြီးနှုတ်ကပတ်တော်ထောက်လျှောက်ဟောခိုင်းတဲ့အတွက်ကျွန်တော်အတကုံဟောခဲ့တယ်เนาะအဲ့ဒီတရားဟောချက်တွေ YouTube မှာလည်းရှိမှာပါနော်ငွေဒီခေါင်းပါရကာလကိုအောင်မြင်ခြင်းတို့ခေါင်းပါရကာလကိုအနိုင်ယူခြင်းတို့နော်ခေါင်းပါရကာလအတွက်ဗိသိက်ခြင်းတို့ပေါ့နော်ဒီနှုတ်ကပတ်တော်တွေကိုထောက်လျှောက်ခေါင်းပါမယ်ခေါင်းပါမယ်ခေါင်းပါမယ်ဆိုတာဒီအရာတွေကိုလည်းဟောခဲ့တယ်ပြီးတော့ financial security ငွေကြေးဆိုင်ရာလုံခြုံမှုငွေကြေးနဲ့ပတ်သက်ပြီးကိုယ့်ကိုယ်လုံခြုံအောင်ဘယ်လိုလုပ်မလဲဘာဖြစ်လို့ဆိုနောက်ဆုံးသောကာလရောက်ပြီဒီကာလဒါကြောင့်ဖခင်ကသူ့ prophet တွေကိုအမြဲတမ်းကြိုပြောတယ်ဘာလာတော့မလဲဘာတွေဖြစ်တော့မလဲအမြဲတမ်းဖခင်ကကျိုးဖွင့်ပြလေငါဟာငါရဲ့ prophet တွေကိုတစုံတစ်ခုမဖွင့်ပြပဲမြေကြီးပေါ်မှာငါဘာမှမလုပ်ဘူးလို့ဘုရားအမြဲပြောထားပါတယ်။နော်ဒီအမှုကမြန်မာပြည်မှာပဲရောက်လာတာမဟုတ်ပါဘူး။မကြခင်မှာ American နိုင်ငံမှာလည်းမြင်ရလိမ့်မယ်။ကျွန်တော်ဘုရားသခင်ကဖွင့်ပြတယ်။လူတွေဟာသူတို့ရဲ့ငွေသားတွေကိုကင်ပြီးတော့ထိုင်ငိုနေကြတဲ့ယူပါယုံဘုရားပြတယ်။နော်လူတွေဟာသူတို့ရဲ့ပတ်စံတွေကိုကြည့်ပြီးတော့စိတ်ဆင်းရဲပြီးငိုကြတဲ့အရာတွေကိုပြတယ်။နော်အဲ့လိုပြောလို့ပတ်စံမကောင်းဘူးလို့ကျွန်တော်ပြောနေတာမဟုတ်ဘူး။ဒါပေမဲ့ငွေကြေးနဲ့ပတ်သက်တဲ့ရောက်လာတဲ့ crisis ကြီးအထူးသဖြင့်ဒီ currency နဲ့ပတ်သက်တဲ့ crisis ကြီးရောက်လာမယ်ဆိုတာဘုရားကျွန်တော်ကို prophet future ပေးပါတယ်အထူးသဖြင့်တော့ဒီ prophet future ရဲ့ process အစကတော့ဒီဇင်ဘာလ2020နောက်ဆုံးဘက်ကနေဘုရားကတိကျစွာနဲ့ bankrupt ဖြစ်မယ်เนาะဒီ ban นี่အကြီးကျယ် bankruptcy ban မဲမဟုတ်ဘူးเนาะလူတွေရဲ့စီးပွား economic recession ကြီးတိုင်းနဲ့ပြည်နယ်အသီးသီးကိုရောက်လာမယ်။ကမ္ဘာမှာအင်အားကြီးတဲ့ချမ်းသာကြွယ်ဝတဲ့နိုင်ငံကြီးတွေစီးပွားထိုးကျသွားတယ်။ချမ်းသာကြွယ်ဝတဲ့နိုင်ငံကြီးတွေသူတို့ရဲ့ပတ်စံတွေတန်ဖိုးကျသွားတယ်။သူတို့ရဲ့ပတ်စံတွေတန်ဖိုးမဲ့သွားတယ်။ဘုရားကကျွန်တော်ကိုဘာဖြစ်လဲဆိုတော့စကားပြောပါတယ်။ဒီအရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘာတွေပြင်ဆင်မလဲ။ကျွန်တော်ဘာတွေလုပ်ကြမလဲဆိုတဲ့အရာအတွက်ကျွန်တော်တို့နှုတ်ကပတ်တော်ခံယူရအောင်။ဘာလို့ဆိုဘုရားသခင်ကတော့ယုံကြည်သူတွေကိုကောင်းကြီးရစေခြင်းနဲ့သူ့သားသမီးတွေကိုကဘာမှာပတ်စံကျသွားတိုင်းငွေတန်ဖိုးကျသွားတိုင်းငွေပြက်စီးသွားတိုင်းကဘာမှာစီးပွားတွေ economic recession ကြီးရောက်လာတိုင်းယုံကြည်သူတွေကကျသွားဖို့မဟုတ်ပါဘူးအဲ့လိုပြောလို့ကျန်တဲ့သူတွေကျတာကိုပျော်လားဆိုတော့အဲ့လိုပြောတာလည်းမဟုတ်ပါဘူးကျွန်တော်တို့ကတော့အမြဲဆုတောင်းတယ်ကျွန်တော်တို့ကဟောပဲဟောတာမှဒါပေမဲ့ဖျားဖွင့်ပြတာတော့ပြောရမယ်ဖျားဖွင့်ပြတာတော့ပြောမယ်တစ်ဖက်မှာကျွန်တော်တို့ဆုတောင်းရမယ်အာဗြဟံကိုဘုရားသခင်ကတောတုံနဲ့ဂေါမောရာကိုငါဖျက်ဆီးတော့မယ်လို့ပြောတယ်။အာဗြဟံဘာလို့ ਆ လဲ။ဆူတောင်းတယ်။ဆူတောင်းလို့ဘုရားစကားပြောတယ်အာဗြဟံကို။ကျွန်တော်တို့လောက်ကတော့ဘာလဲဆိုတော့ဆူတောင်းရမယ်။နော်ဒါကြောင့်ပြီးတဲ့အခါဘုရားကျွန်တော်ကိုလွန်ခဲ့တဲ့နှစ်ရက်လောက်ကယူပါယုံနဲ့ဘုရားပြတယ်။ဘာလဲဆိုလို့ရှိရင် religious conflict လို့ပြောတယ်။နော်ဒီ religions နဲ့ဘာသာရေးနဲ့ဆိုင်တယ်ပဋိပက္ခ။နော်အဲ့ဒီနေရာမှာဘုရားကျွန်တော်လက်ချမ်းပုံပြီးပြတယ်။ဒီပါရောင်းတယ်နော်ဒါရောက်လာမယ်ဆိုတဲ့အရာကိုကြိုဆုတောင်းပါဘုရားသခင်ကျွန်တော်တို့စကားပြောပါလေဒါကြောင့်နော်ဒါတချို့အရာတွေတော့ကျွန်တော်တို့အဓိကဒီမှာဒီနေ့ပြောမယ့်ဟာမဟုတ်တဲ့အတွက်ကျွန်တော်ထဲတော့မပြောတော့ပါဘူးနော်ဒါကြောင့်အားလုံးအတူတကွနော်နှုတ်ကပတ်တော်ကျွန်တော်ခံယူရအောင်ကျွန်တော်တို့ပိုပြင်ဆင်ဖို့ဖြစ်တဲ့အတ္တတာကိုဘယ်လိုသွားမလဲဒီနောက်ဆုံးသောကာလမှာဘယ်လိုလျှောက်လမ်းမလဲကျွန်တော်ပြင်ဆင်ဖို့ဖြစ်ပါတယ်ကျွန်တော်တို့ဒီဗျာဒိတ်ချမ်းအခန်းကြီး6ကိုအရင်တွားရအောင်ဗျာဒိတ်6အခန်းငယ်5မှာဗျာဒိတ်အခန်းကြီး6အခန်းငယ်5မှာတတိယတစိမ့်ကိုဖွင့်တော့အခါတတိယတတဝါကလာ၍ကြည့်လို့ဟုဆိုသည်ကိုငါကြား၏ထိုကငါကြည့်ရင်မြင်းနတ်တစည်းရှိ၏မြင်းအမဲပေါ့နော် black horse မြင်းစီးသောသူသည်ချိန်ခွင်ကိုကင်၏ဘာကင်နာတာလဲချိန်ခွင်ကင်နာတယ်
တရဝါ၄ပါးအလယ်၌ပြောတန်ဟုမူကားဒေနာဤတပြားနှင့်ဂျုံဆန်တစ်ခွက်ကိုရ၏ဒေနာဤတပြားနှင့်ဂျုံဆန်တစ်ခွက်ကိုရ၏မူယောဆန်၃ခွက်ကိုလည်းရ၏မူယောဆန်တော့နည်းနည်းစီကြည့်ရတာတတ်တာမဲ့ပုံပေါ့ဂျုံဆန်ထက်တော့စီနစ်စပြည့်ကိုမပြတ်စင်ဘူးဆိုဒီကိုငါကြား၏အဲ့ဒီမှာဘာလာလဲဆိုရင်မြင်းအမဲကိုစီးလာတဲ့သူကချိန်ခွင်ကင်နာတယ်ဒေနာဤတပြားရဲ့တံပိုးသည်အဲ့ဒီနေ့ရက်တုန်းကလူတစ်ယောက်ရဲ့တရက်လောက်ခဝင်ငွေဖြစ်ပါတယ်လူတစ်ယောက်ရဲ့တရက်လောက်ခဝင်ငွေကဂျုံဆန်တစ်ခွက်ပဲရမယ်မူယောဆန်ဆိုရင်တော့၃ခွက်ကိုရမယ်တဲ့ဘာလဲဆိုရင်ဒေနာဤတပြားအဲ့ဒီနေ့ရက်တုန်းကတကယ်တော့24ခွက်လောက်ရတယ်ဒါပေမဲ့လည်းဘာဖြစ်လဲဆိုတော့ငွေတန်ဖိုးပြောင်းသွားတယ်လက်ထဲမှာရှိတဲ့ပတ်စံရဲ့ currency ကတန်ဖိုးကြီးကရုပ်တရက်ချင်းသွားတယ်ဖြည်းဖြည်းချင်းသွားမှုချင်းလာတော့လေခစ်တိုင်းမှာဖြည်းဖြည်းစီချင်းတယ်ဖြည်းဖြည်းစီချင်းတယ်ဒါပေမဲ့ तू ကရုပ်တရက်ချင်းသွားမယ်ပြီးွားရင်ဘာဖြစ်တာလဲဆိုလို့ရှိရင်ရုပ်တရက်ချင်းလာပြီးတော့သူတို့ပတ်စံတွေကတန်ဖိုးမရှိတော့ဖြစ်လာတယ်သူတို့တစ်လုံးရှာခဲ့တဲ့ပတ်စံတွေကလည်းတန်ဖိုးမရှိတော့သူတို့တစ်လုံးရှာခဲ့တဲ့ပတ်စံတွေကလည်းစံတစ်ခွက်လောက်ပဲရတော့တယ်ဘာဖြစ်လာတာလဲဆိုတော့ကဘာမှာ evil spirit ကပေါ်လာတဲ့အချိန်မှာအမြဲတမ်းဒီပြဿနာတက်တယ်ဒီပြဿနာတက်တယ်နော်ကဘာမှာလေကဘာမှာအရင်တုန်းကအရှိန်အဝါကြီးခဲ့တဲ့ empire ကဘာဘလုံ empire ကြီးကဘာဦးကျန်17မှာပါတယ်ဘာဘလုံ empire ကြီးကအရန်ချမ်းသာတယ်အရန်ကြွယ်ဝတယ်နောက်ဆုံးရေလွှမ်းမိုးခြင်းလာရင်မပျက်စီးဖို့တဲ့ဘာဘလုံရဲတိုက်ကြီးစောက်တယ်ဒါပေမဲ့သူတို့မသိတာဖျားအတန်သူတို့မကြတော့ဖျားရေနောက်တစ်ခါမလွှမ်းမိုးဘူးလို့ပြောပြီးသား तू ကမသိကြောင့်ဖျားအတန်ကြားတဲ့သူနဲ့မကြားတဲ့သူကလေကဘာမှာနောက်လာတော့မယ်ကက်ဘေးအတွက်ဘာပြင်ဆင်ရမလဲမပြင်ဆင်ရမလဲကောင်းကောင်းသိတယ်ဘာဘူးလုံးရေးတိုက်ကြီးပတ်စံရှိပြီးစောက်ထားပေမဲ့မအောင်မြင်ဘူးကြောင့်ဒီလာတော့မယ်ကက်ဘေးတွေထဲမှာ तू ဟာအောင်မြင်တဲ့သူတွေကဖျားအတန်ကြားတဲ့သူတွေတကယ်တမ်းတော့တိတ်ပြီးတော့စမတ်ဖြစ်တဲ့သူတွေမဟုတ်ဘူးစီပွားရေးကြောင့်နားလေတဲ့သူတွေမဟုတ်ဘူးကျွမ်းတဲ့သူတွေမဟုတ်ဘူးဖျားအတန်ကြားတဲ့သူတွေအဲ့ဒါတွေကိုရင်ဆိုင်နိုင်တယ်ကြော်လွားနိုင်တယ်နော်အေးရေလွှမ်းမိုးခြင်းလာတယ်ဖျားအတန်ကြားတော့အောင်မြင်သွားတယ်ဒါပေမဲ့ဘာဘူးလုံရေးတိုက်ကြီးစောက်တဲ့နေယောဒနေယောဒကဘာဘူးလုံရေးတိုက်ကြီးစောက်တဲ့ရေလွှမ်းမိုးခြင်းနောက်တစ်ခါလိုက်ငါတို့မပျက်စီးဖို့တဲ့ဒါပေမဲ့လည်း तू မသိတော့တာကဖျားအတန်မကြောက်ပတ်စံရှိတယ်ဖျားအတန်မကြောက်ရေလွှမ်းမိုးခြင်းကမလာတော့ဘူးဆိုတာ तू မသိဘူးအဲ့တော့ဘာဖြစ်လဲဆိုတော့သူတို့ရေးတိုက်ကြီးနောက်ဆုံးပြုတ်သွားတယ်အဲ့ဒီဘာဘူးလုံးကအရင်တော့အရန်ချမ်းသာခဲ့တယ်။မေကဘာဦးချမ်းခန်းကြီးစနစ်လောက်ကနေစကြည့်တဲ့အခါမှာအဲ့ဒီခေတ်မှာဘသူချမ်းသာလဲဆိုတော့အီဂျစ်ကချမ်းသာတယ်။အာဗြဟံနေ့ရက်မှာအီဂျစ်ကအရှိန်အဝါကြီးတယ်။ဒါကြောင့်အာဗြဟံသားဣဇက်တို့ယာကုပ်တို့နေ့ရက်မှာအီဂျစ်ကိုအစာခေါင်းပါတိုင်းမှာအီဂျစ်သွားကြတယ်။အီဂျစ်ကအရန်ချမ်းသာတယ်။သူတို့ငွေတန်ဖိုးမြင့်တယ်။သူတို့ရဲ့ကျွေးဝါးမှုကအရန်ကြီးတယ်။ဒါပေမဲ့တရက်မှာဘာဖြစ်တော့လဲဆိုတော့ယောသတ်လက်ထက်မှာအဲ့ဒီအီဂျစ်ကစပြီးတော့financial crisis ဖြစ်တယ်ကျတော့ empire တခုတက်လာတယ် empire ကျသွားတယ်အဲ့တော့ egypt ရဲ့ empire တခါတည်းတော့မကျတော့ဒါပေမဲ့ဘေးအချိန်မှာကျသွားလဲဆိုတော့ egypt empire ကြီးအားလျော့သွားပြီးနောက်ပိုင်းမှာဘေး empire တက်လာလဲဆိုတော့ကဘာမှာ assyria empire တက်လာတယ်သူ empire တွေကလေလက်နက်အင်အားပဲကောင်းတာမဟုတ်ဘူးလူအင်အားပဲကောင်းတာမဟုတ်ဘူးသူတို့ကစီးပွားရေးအင်အားလည်းကောင်းတယ်ပတ်စံ budget လည်းတောက်တယ်ဒါပေမဲ့သူတို့ empire တခုကျတိုင်းမှာကဘာရဲ့ economy လည်းကျတယ် empire တခုပြိုလဲတိုင်းမှာဘာတွေ့ရလဲဆိုတော့အာရှုရိတိုင်းပြည်ကြီးကလည်းဘာဖြစ်တော့လဲဆိုလို့ရှိရင်အယံချမ်းသာတယ်အယံလွှမ်းမိုးထားတယ်နောက်ဆုံးနိုင်ငံတွေတော်တော်များများသူတို့အခွန်ပေးရတယ်တရက်မှာယူဒတိုင်းပြည်ကအခွန်မပေးတဲ့အချိန်မှာအာရှုရိတိုင်းပြည်ကယူဒတိုင်းပြည်ကိုဖမ်းဆုပ်ပြီးတော့တင်ဆက်ဖို့အတွက်စူးစမ်းတယ်ဒါပေမဲ့အဲ့ဒီစူးစမ်းခြင်းမှာတော့မအောင်မြင်ခဲ့ဘူးဘာဖြစ်လို့လဲဆိုတော့ယူဒတိုင်းပြည်ရဲ့ရှင်ဘရင်ဖြစ်တဲ့ဟေဇကိကဖျားနဲ့ဆက်ကတ်တယ်ဖျားနဲ့တွာလာတဲ့အတွက်အာရှုရိတိုင်းပြည်အာစီးရီးယန်ဘုရင်ကတနာခရိတ်လို့ခေါ်တယ်။သူ့ရဲ့လုံကြံမှုတွေသူ့ရဲ့စူးစမ်းမှုတွေဟာမအောင်မြင်ခဲ့ဘူး။အဲ့ဒီကနေပြီးအာရှုရိတိုင်းပြည်ကြီးကတော့အားယုတ်လာတယ်။ဘာတိုင်းပြည်တက်လာလဲဆိုတော့ဘာဘူးလုံအင်ပါရာကြီးကဘာမှအားကြီးလာတယ်။ဘာဘူးလုံအင်ပါရာကြီးကစီးပွားရေးမှာအားကြီးတယ်ပတ်စံကျွေဝတယ်လူတွေကိုသိမ်းထားတယ်တကယ် invasion တွေပေါ့တိုင်းပြည်တစ်ခုနဲ့တစ်ခုအာဏာတက်သိမ်းတယ်တက်သိမ်းတယ်အဲ့ဒီ invasion တွေကအဲ့မှာဘာဘူးလုံကစလုပ်တော့တယ်။စီးပွားရေးမှာသူကထိတ်ကိုရောက်လာအဲ့တည့်ရလဲကြတော့နေဘုခ္ခနေစာကိုဘုရားနှိမ်ချလိုက်တယ်။နောက်ဆုံးတော့ဘာဘူးလုံအင်ပါရာကြီးအာရုံသွားတဲ့အချိန်မှာဘသူတက်လာလဲဆိုတော့ partial empire ကြီးတက်လာတယ်။partial empire ကအဲ့မှာတိတ်ချမ်းသာတယ်ကဘာမှာ
ကျွေဝတယ်သူလောက်မကျွေဝကြဘူးသူမလန်နဲ့အင်အားစစ်အင်အားဘယ်သူမှသူ့ကိုမရှင်းနိုင်ခဲ့အဲ့ဒီကနေပြီးတော့နှစ်ပေါင်းများစွာ Persian Empire အုပ်စိုးပြီးနောက်တော့ဘာတက်လာလဲဆိုတော့ Grecian Empire Greek Empire ကြီးတက်လာတယ် Greek Empire ကြီးကအာရော့လာတယ် Greek လည်းအာရော့ပြီးတဲ့နောက်ပိုင်းလည်းကြာတော့ Roman Empire တက်လာတယ်အဲ့ဒီ Roman ကတော့လွယ်လွယ်နဲ့အာမရော့တော့အဲ့ဒီ Roman Empire အုပ်စိုးတဲ့ခေတ်ကယေရှုခရစ်တော်ကြွလာတဲ့ခေတ်ပါအဲ့ဒီ Roman Empire ရဲ့တက်တန်းကဘယ်လောက်ထိကြာလဲဆိုတော့ကျွန်တော်တို့ဒီဘက် generation မတိုင်ခင်လောက်ထိကြာခဲ့တယ်ရောမ Empire ကိုဘယ်လိုခေါ်လဲဆိုတော့ Byzantine Empire လို့ခေါ်တယ် Constantinople လို့ခေါ်တယ်ဒီ Byzantine Empire ကြီးကဒီအရှေ့ရောမကြီးက Islamic Empire ဖြစ်တဲ့ဒီ Ottoman Turkish Empire မလာခင်အထိကမ္ဘာကြီးမှာသူကအားကြီးခဲ့တယ်အဲ့ဒီနောက်ပိုင်းမှာတော့ဒီ Turkish Empire လာတယ်ပထမကမ္ဘာစစ်မှာဒီ Turkish Empire ကြီးကျသွားတယ်အဲ့ Empire ကြီးကျပြီးနောက်ပိုင်းမှာတော့ဒုတိယကမ္ဘာစစ်မှာခုနပြောတဲ့ဒီ Germany ကထပြီးတော့เนาะဟိုပါလေထပြီးအတန်ထွက်လာတဲ့ Nazi ကထပြီးတော့เนาะဒီပါလေလှုပ်ရှားမှုတွေစလာတယ်နောက်ပိုင်းမှာတော့ Communist Party ကြီး Communist နိုင်ငံကြီးကြီးအရန်ချမ်းသာခဲ့ကမ္ဘာကြီးကိုလွှမ်းမိုးလာတယ်အဲ့ဒီနောက်မှာ United States ကဒုတိယကမ္ဘာစစ်ပြီးတဲ့နောက်ပိုင်းမှာကမ္ဘာမှာ World Trade Center တွေစောက်တယ်သူကအားတက်လာတယ်အားကြီးလာတယ်သူ့ရဲ့အဆန်တန်ဖိုးတွေတက်လာတယ်သူကအားကောင်းလာခဲ့တယ် Empire တွေကဘာရှိလဲသူကအတက်အကျရှိတယ် Empire တွေမှာဘာရှိလဲဆိုတော့သူကအမြဲတမ်းအတက်အကျရှိတယ်ဟိုကျွန်တော်တို့ရဲ့ဒီနောက်ဆုံးသောကာလ Empire တွေရဲ့ခေါင်းဆောင်တွေအပြောင်းလဲတွေဖြစ်လာတာလေသူကတကယ်တော့ကမ္ဘာကြီးက transition တစ်ခုကိုရောက်လာတယ်ဆိုတော့အဲ့ဒီပဲဖြစ်တယ်ဟိုအမေရိကမှာမနစ်ကရွေးကောက်ပွဲလုပ်တယ်Donald Trump ကနေပြီးတော့ Joe Biden တက်လာတယ်။เนาะအဲဒီလိုမျိုးအပြောင်းလဲတွေလာတယ်။နိုင်ငံမှာဖျားသခင်သဘောမကျတဲ့အချို့သောဥပဒေတွေနဲ့เนาะစနစ်ရေးဆွဲတဲ့ပါတီတွေကဥဆောင်လာတယ်။တိုင်းပြည်မှာဖျားသခင်မကြိုက်တာလို့ရင်တော့တေးကြတာတခုကတော့ဖျားရဲ့တရားစီရင်ခြင်းကတော့ရှိလို့ရှိတယ်။ဒါပေမဲ့အဲ့လိုပြောလို့လူတိုင်းအပေါ်တော့မရောက်နိုင်ဘူး။ဟုတ်ဆိုတော့တောတုံဂေါမောရာပုံမှာစီရင်ခြင်းရှိပေမဲ့လောတာအပေါ်မှာတော့မရောက်တော့ဘူးလားဖခင်ကထွက်မြောက်ရနီးလဲအများတန်းပြင်ဆင်တယ်အဘာလဲဆိုကမ္ဘာမှာနိုင်ငံတွေကအတက်ကျရှိတယ် Empire တွေကသူတို့ရဲ့ခေတ်ကြီးကောင်းလာတာရှိတယ်သူတို့ရဲ့စီးပွားသူတို့ရဲ့နိုင်ငံရဲ့တိုးတက်မှုအကုန်လုံး Bronze ဆိုပြီးတော့ရိုက်ခတ်ခံရတဲ့ခေတ်တွေဆိုတာရှိတယ်အဲ့ဒါရိုက်ခတ်ရင် तू က effect ကလေတနိုင်ငံနဲ့မထိဘူး तू ကကမ္ဘာတစ်ခုလုံးကိုထိတယ်ဒါကမ္ဘာရဲ့တမာချန်းစာရဲ့ history မှာလည်းရှိခဲ့တယ်လို့ကျွန်တော်တို့ဒီနေ့လက်ရှိပစ္စုပန်ကာလမှာလည်းရှိနေတာတွေ့ရတယ်။ဒါပေမဲ့ဘုရားကကျွန်တော်တို့တော့သူစကားပြောတဲ့အရာတော့2021နှစ်ကုန်ပိုင်းနေဟာပို့ပြီးတော့ bankrupt ဖြစ်လာမယ်။2022အထိသွားမယ် bankrupt ဖြစ်မယ်။အဲ့ဒီအရာပေါ်မှာကျွန်တော်တို့ဟာငါတို့ဘာလုပ်မလဲ။ငါတို့ဘာလုပ်ပြင်ဆင်မလဲ။နော်ဒီမှာလည်းနောက်ဆုံးသောကာလမှာမြင်းအနက်ရောင်လာတဲ့အချိန်နဲ့သူချိန်ဝင်ကင်ပြီးလာတယ်။လူတွေစီးပွားရေးလုပ်တဲ့ပုံစံကြီးပြောင်းသွားတယ်ပြီးတော့ကြွေဝါတဲ့သူတွေလည်းပြောင်းကုန်တယ်နေ့စမှာဘုရားကဘာပြောခဲ့လဲဆိုတော့ကျွန်တော်ကြွေဝါနဲ့ချမ်းသာတဲ့လူတွေအပြောင်းလဲဖြစ်မယ်တဲ့အရန်ကြွေဝါသွားတဲ့လူတွေကလည်းသူတို့စီးပွားတွေလုံးလုံးမရတဲ့အထိအပိတ်ခံရလိမ့်မယ်လုံးလုံးမရပြီးတော့ကျက်သွားတဲ့အထိအကုန်အပိတ်ခံပြီးတော့မထင်မှတ်တဲ့သူတွေကလည်းကောက်ခက်ကြွေဝါလာတာတွေလည်းထားတွေ့ရလိမ့်မယ်Hallelujah. ဒါကြောင့်လေ तू က financial crisis ဖြစ်တိုင်းမှာလေ bankrupt ဖြစ်သွားတိုင်းမှာဖာရောဘုရင်ရဲ့လက်ထဲမှာရှိတဲ့ကြွေဝခြင်းဟာအာဗြဟံလက်ထဲရောက်သွား bankrupt ဖြစ်သွားတဲ့အချိန်မှာအဘိမလက်ရဲ့ကြွေဝခြင်းဟာအိဇက်လက်ထဲကိုရောက်သွားတယ် bankrupt ဖြစ်သွားတဲ့အချိန်မှာဖာရောဘုရင်ရဲ့ကြွေဝခြင်းဟာယောသတ်လက်ထဲကိုရောက်သွားတယ် bankrupt ဖြစ်သွားတဲ့အချိန်မှာ Egypt မှာ bankrupt ဖြစ်တဲ့အချိန်မှာ Egypt နိုင်ငံရဲ့ကြွေဝခြင်းဟာIsrael လူတွေလက်ထဲကိုရောက်သွားတယ်။ဘာတွေ့ရလဲဆိုတော့ bankrupt ဖြစ်တိုင်းမှာ तू ကဘာတွေ့ရလဲဆိုတော့ကြွေဝတဲ့ तू စန့်ကျင်ဘက်ပြောင်းသွားတာအငဲတွေ့ရတယ်။ရင်တော့ဖာရောကခက်ဆက်ဆက်ကြွေဝတာ။ဒါပေမဲ့လည်း bankrupt လည်းဖြစ်တော့ဘာလို့ကမှမသိဘူးယောသက်လက်ထဲကိုပတ်စံနေပြောင်းအပ်လိုက်တယ်။ဘာလို့ကမှသူမသိတော့သူတို့ဟာကြီးလည်းပိတ်သွားပြီ။သူတို့ဘာမှဆက်လုပ်လို့မရဘူး။ဒီဝါပြောတဲ့9နှစ်တုန်းကတော့အေဂုတုပြည်ရဟုတ်နေတာပဲဒါပေမဲ့လည်းအစာခေါင်းပါတဲ့9နှစ်မှာသူဘာလုပ်ရမှန်းမသိတော့ရောသက်မင်းမဲဥဆောင် bankrupt ဖြစ်တိုင်းမှာကြွေဝတဲ့သူအမြဲတမ်းပြောင်းတယ်
အဲဒီထဲမှာရှိနေပြီ hallelujah ကမ္ဘာရဲ့ economic recession ကြီးထဲမှာဘုရားသခင် bankrupt ထဲမှာဘုရားဘာလုပ်မလဲဆိုတော့ကျွေဝတဲ့သူပြောင်းလိုက်မယ်ဒီမှာသင်တို့လည်းပါမယ်အာမင် hallelujah အဲ့ဒီဥစ္စာလေကျွန်တော်တို့မလုပ်တတ်ဘူးကျွန်တော်တို့မှနီလန်လည်းမရှိဘာလုပ်ရမလဲကျွန်တော်တို့မသိဘူးဒါပေမဲ့ဘုရားမှာနီလန်ရှိတယ်ဘုရားသခင်ဘယ်လိုမျိုးเนาะကျွေဝမှုတွေကိုအလွှဲအပြောင်းဘယ်လိုလုပ်မလဲဘယ်လိုကောင်းချီးပေးလဲเนาะကျွန်တော်ဒီအရာအတွက်နော်ကျွန်တော်တို့အတူတကွနှုတ်ကပတ်တော်လေ့လာသွားရအောင်အခုမှလေ့လာမှာအခုမှလေ့လာမှာဟာလေလုယာကျွန်တော်အချက်ဒီနေ့မှာ၅ချက်ပြင်ဆင်လာပါတယ်၅ချက်ပြင်ဆင်လာတယ်ဝိညာဉ်တော်နိုးဆုံးရင်လည်းအချက်50ဖြစ်ရင်လည်းဖြစ်သွားနိုင်တယ်ဒါပေမဲ့၅ချက်ပေါ့နော်အချက်နံပါတ်1 currency crisis မှာအရန်ကြီးကြီးတဲ့ပြင်ဆင်မှုဒီနံပါတ်1ဒီဗတိန်ညင်နံပါတ်1ဗတိန်ညင်ဒါကြောင့်မလို့ဗတိန်ညင်နဲ့ပတ်သက်တဲ့နှုတ်ကပတ်တော်တောက်လျှောက်ကျွန်တော်တို့ဝင်ငှခဲ့ပါတယ်။အများကြီးလည်းပြောခဲ့တယ်။အသကုံဝင်ငှထားတယ်။နော်ဒါကြောင့်ဒီနေ့မှာတော့အများကြီးတော့ကျွန်တော်မပြောတော့ပြန်ပြီ။ဒါမဲ့လည်းပြောတော့ပြောမယ်။နော်ဗတိန်ညင်ဆိုတာဘာလဲ။ तू ကလေပတ်စံအမြဲတမ်းကြဆင်းတိုင်းမှာဗတိန်ညင်ကတန်ဖိုးတက်လာတယ်။ဟုတ်ပြီနော်။ပတ်စံကြသွားတိုင်းမှာဥမာ currency crisis ဖြစ်သွားတိုင်းမှာ covenant ကအောင်မြင်လာတယ်ပို့ပြီးတော့ currency တွေက crisis ဖြစ်လေဗတိန်ညင်ကပို့ပြီးတော့အောင်မြင်လေဒါကြောင့်ကမ္ဘာမှာ bankrupt ဖြစ်လေ covenant ကပို့ပြီးတော့ဆက်ဆက်ဖြစ်လာတယ်ကျွန်တော်တို့ကအာဗြဟံရဲ့ရမှာအစာခေါင်းပါခြင်းမရှိကြတာမဟုတ်အယံချမ်းသာတဲ့အာဗြဟံခေါင်းပါတဲ့ကာလကိုသူရင်ဆိုင်ခဲ့တယ် bankrupt ဖြစ်ခဲ့တဲ့နေ့ရက်ကိုကြုံခဲ့တယ်အဲ့ဒီနေ့ရက်မှာ bankrupt ဖြစ်တဲ့အချိန်အာဗြဟံရဲ့ covenant ကအပေါ်တက်လာတယ်ဣသရေလထက်မှာ bankrupt ဖြစ်တဲ့ဣဇက်နဲ့ဖျားနဲ့ဂျားထဲမှာရှိတဲ့ဗတိန်ညင်ကတန်ဖိုးတက်လာတယ်။ယောသက်လက်ထက်မှာ bankrupt ရှိတယ်။ယောသက်နဲ့ဖျားနဲ့ဂျားထဲမှာရှိတဲ့ဗတိန်ညင်ကတန်ဖိုးတက်လာတယ်။အဲကြောင့် bankrupt တိုင်းမှာနားလည်ရမယ့်အရာ covenant ရှိဖို့လိုတယ်။ covenant ဆိုတာဗတိန်ညင်ဗတိန်ညင်ထဲမှာနေတဲ့သားသမီးဖြစ်ဖို့လိုအပ်တယ်။ဆိုဗတိန်ညင်ထဲမှာဘလို့နေတာလဲဆိုတော့ကျွန်တော်တို့ရဲ့ငွေဒီဖျားနဲ့ဗတိန်ညင်ပြုတ်ထားမယ်။တချို့က Christ ရှင်ဖြစ်တယ်ဒါပေမဲ့ငွေကိုတော့ဖះနဲ့ဗတိန်ကြီးမပြုတ်အချို့ယုံကြည်သူပဲဒါပေမဲ့ပတ်စံနဲ့ပတ်သက်ရင်ကြတော့ဖះနဲ့ဗတိန်ကြီးမလုပ်တာဣသရေလကလေဖះနောက်ကိုလိုက်တဲ့အခါမှာဖះကမောရှိနေရမှာဘာသတ်မှတ်လဲဆိုတော့ငါလူမျိုးတွေကိုငါကြွယ်ဝစေခြင်းတယ်ငါလူမျိုးတွေကိုငါပတ်စံရစေခြင်းတယ်ငါလူမျိုးတွေကိုငွေရေးခြင်းနဲ့ပတ်သက်ပြီးမမွဲစေခြင်းဘူးကြွယ်ဝစေခြင်းဖះကဘာလို့လဲဆိုတော့ဗတိန်ကြီးလုပ်ရမယ်လေအဲ့ဒီဗတိန်ကြီးကမောရှိနေရမှာမှာဖះစပေးတာမဟုတ်တရားဝင်အောင်အခန်းကြီး၈အငယ်၈မှာရေးထားတယ်အဲ့ဒီဗတိန်ကြီးကမောရှိနေရမှာမှာဖះစပေးတာမဟုတ်အာဗြဟံတို့ဘိုးဘေးတွေလက်ထက်ကလေးမှာငါပေးခဲ့တဲ့ဗတိန်ညင်ကိုတဲ့တီစီဖို့အတွက်တဲ့ငါစီးစိမ်ရတတ်သောအစွမ်းတတိကိုငါပေးမယ်တဲ့တရားဟောရာရှစ်အငယ်၈မှာရေးထားတယ်၁၈၈မှာစီးစိမ်ရတတ်သောအစွမ်းတတိကိုယ့်ရဲ့လက်ကိုယ့်အစွမ်းတတိအဖြစ်ရတယ်ဆိုတဲ့စိတ်ကိုတဲ့ဘယ်တော့မှမအောင်မင်းနဲ့တဲ့အသေးပေကဗတိန်ညင်ဘလို့ဖွဲ့မလဲတချို့ကမေးကြတယ်ဗတိန်ညင်ကိုတချို့ကလေနဲ့ဖွဲ့ကြပတိကျောဗတိန်ညင်ကိုဆူတောင်းခြင်းနဲ့ပဲဖွဲ့ကြတယ်။ဒါပေမဲ့ဗတိန်ညင်ဆိုတာကျွန်တော်တို့ရဲ့အစွမ်းတတိနဲ့ရတာမဟုတ်ပါဘူး။ကိုတော်နဲ့ဗတိန်ညင်ပြုတ်ထားလို့ပါဆိုတဲ့တက်တရားကျွန်တော်တို့ရဲ့ငွေကိုဖျားသခင်နဲ့ဗတိန်ညင်လို့ပါတယ်။ကျွန်တော်တို့ရဲ့ငွေပေါ့။အဲကြောင့်ဗတိန်ညင်လုတ်ထားတဲ့သူကမချုံနိုင်ဘူး။ဗတိန်ညင်လုတ်ထားတဲ့သူကမကြသွားဘူး။အဲကြောင့် bankrupt ဖြစ်ပေမဲ့ဗတိန်ညင်သားသမီးတွေကတက်လာတယ်။တင်းတို့ကြည့်ကြည့်ပါမကြခင်မှာစောင့်ကြည့်ရမယ့်အရာဒီယုံကြည်သူဗတိန်ညင်ယုံကြည်သူပဲမရဘူးဗတိန်ညင်လုတ်တဲ့သားသမီးတွေထိတ်ကိုရောက်လာလိမ့်မယ်ရောသက်နေရာကိုရောက်လာတွေ့ရလိမ့်မယ်တွေ့ရလိမ့်မယ် bankrupt တိုင်းမှာအများနဲ့ရောသက်တွေပေါ်လာတယ်ဣဇက်တွေပေါ်လာတယ်ဗတိန်ညင်လုတ်ထားတဲ့သားသမီးအပေါ်တက်လာတာတွေ့လိမ့်မယ် hallelujah hallelujah အဲ့တော့ဗတိန်ညင်ကအရန်ကြီးကြီးတယ်ဒါကြောင့်ကျွန်တော်တို့ရဲ့ငွေကျွန်တော်တို့ရဲ့အစွမ်းတတိနဲ့မရဘူးဆယ်ဖို့ထိုးစားပါလေလက်ချောင်းဆယ်ချောင်းမှာတစ်ချောင်းတော့ဖျားသခင်ကိုတော့ဒီလက်နဲ့ကျွန်တော်တို့လုတ်ခဲ့တယ်။ဒါပေမဲ့ဒီလက်ဒီကျွန်တော်တို့လက်အစွမ်းတတိနဲ့ရခဲ့တာမဟုတ်ဘူး။ကိုတော့အစွမ်းပါဆိုပြီးကျွန်တော်ဆယ်ဖို့တဖို့ပြန်ပေးခြင်းဒါပဋိညင်။ဖျားနိုင်ငံမှာပူဇော်တက်ကပေးခြင်းဟာပဋိညင်။ဒါကြောင့်လေတရားဟောရခြင်းအခန်းကြီး16အငယ်16မှာ is remain ရင်ငါ့ကိုဖျားကောင်းကြီးပေးပါတယ်။ဖျားကငါစီးပွားကိုသူကောင်းကြီးပေးတာပါဆိုတဲ့ပဋိညင်လုတ်ချင်ရင်ဘာလို့ပါလဲဆိုတော့တစ်နှစ်မှာ3ခါเยรูซาเล็มပြန်လာရတယ်အဲ့ဒီတော့ကတော့เยรูซาเล็มမရှိသေးဘူးပေါ့အဲ့ဒီတော့ကတော့ဖျားတတ်မှတ်တယ်ဆိုတဲ့နေရာပေါ့သူတို့ခေါ်လာ
နောက်ပိုင်းတော့ယေရုရှလင်လို့ခေါ်တယ်ဖျားသခင်ရဲ့အိမ်တော်ဖျားဗိမာန်တော်တည်ဆောက်တဲ့နေရာမှာဖျားရှိကိုသူတို့ဘာလို့ရလဲဆိုရင်ယေရုရှလင်မှာသူတို့3ချိန်တစ်နှစ်ကို3ချိန်ပြန်လာပြီးတော့မျက်နာပြန်လာပြရတယ်အဲ့လိုပြောလို့ဖျားမျက်နာပဲတွေးချင်တာမဟုတ်ဘူးတဲ့ငါထန်လာရင်လက်ချီးပလာနဲ့မလာရတဲ့မင်းဖျားမျက်နာပဲမကြည့်ဘူးလက်လဲကြည့်တယ်တချို့ကမျက်နာပဲလာပြရရှိရဖျားကမျက်မှောက်ထုံးပါကိုရောကိုရောချစ်တယ်နော်တစ်ချိန်လုံးစုပဲတောင်းဒါပေမဲ့ဗတိငင်မရှိဘူးဒါကြောင့် covenant မရှိတဲ့အခါမှာကျွန်တော်တို့မှာဗတိငင်ထဲမှာမနေတဲ့အတွက်ငွေကြေးရမလုံးချုံနိုင်အဲ့လိုဗတိညင်သည်လူနဲ့ဖွဲ့တာမဟုတ်ဘူးဖျားနဲ့ဖွဲ့တာလောကကွန်မြူနီနဲ့ဖွဲ့တာမဟုတ်ဘူးဖျားသခင်ရဲ့နိုင်ငံတော် Kingdoms of God နဲ့ဖွဲ့တာကြောင့်ကမ္ဘာနိုင်ငံတွေကတော့လှုပ်ခါမှာပဲကမ္ဘာနိုင်ငံစီးပွားတွေကလှုပ်သွားမှာပဲကမ္ဘာဒေါ်လာတွေကတော့လှုပ်သွားမှာပဲဒေါ်လာ currency ကတော့ crisis ဖြစ်သွားနိုင်တာပဲလှုပ်သွားမှာပဲဒါပေမဲ့ဖျားသခင်ရဲ့ Kingdom က unshakable Kingdom မတုံမလှုပ်တော့နိုင်ငံတော်ဖြစ်တဲ့အတွက်ဒီနိုင်ငံနဲ့ covenant လုပ်ထားလိုက်ရတယ် hallelujahအဲ့ဒါဆိုချက်ဘယ်နေရာမှာလဲဒီနိုင်ငံရဲ့လှုပ်ဆောင်မှုတွေမှာသွားပြီးတော့ကျွန်တော်တို့ဟာ covenant လုပ်ရတယ်အဲ့တော့ဒီနိုင်ငံရဲ့လှုပ်ဆောင်မှုတွေနေရာတိုင်းမှာရှိတယ်တချို့ကဗရင်ရှင်တော့လှုပ်တော့လှုပ်တယ်ဒါမဲ့လဲသွားလှုပ်တဲ့နေရာမှားရင်လည်းအန္တရာယ်ရှိတယ်သွားပေးတဲ့နေရာမှားရင်လည်းကျွန်တော်တို့လွဲတယ်အဲ့တော့သွား kingdom ကိုသွားပြီးတော့ covenant လုပ်ရမယ်ဒီ kingdom ဖျားရဲ့နိုင်ငံတော်ကဒီနေ့ဘာတွေလှုပ်ဆောင်နေလဲဖျား54 ministry လို့ပြောတဲ့သူ့ရဲ့เนาะဒီပါလဲဓမ္မဆရာနေရာမှာခန့်ထားတဲ့တမန်တော် prophet သာသနာပြု pastor ဆရာဒီ ministry ရဲ့လှုပ်ဆောင်မှု kingdom နဲ့ကျွန်တော်ဘာလို့ရမလဲဖခါရဲ့အိမ်တော်ဖခါရဲ့နိုင်ငံတော်ဖခါသခင်ရဲ့လူဖခါသခင်ရဲ့နိုင်ငံတော်ရဲ့လှုပ်ဆောင်မှုအားလုံးလှုပ်ဆောင်မှုတွေနဲ့ကျွန်တော်ဘာလို့ဖို့လို့ဆိုတော့ covenant လုပ်ဖို့လို့တယ်အရင်တုန်းကတော့တို့မှာတော့ယေရုရှလင်ပဲရှိတာပေါ့နော်အခုကတော့ယေရုရှလင်ကိုသွားစရာမလိုပါဘူးယေရုရှလင်ဒီသွားဖို့လေဖခါအဲ့လိုမျိုးကြီးမတွန့်တင်ပါဘူးဒါမဲ့လေသူ့ရဲ့နိုင်ငံနဲ့ကျွန်တော်တို့ဗတိညင်လုပ်ရမယ်ဒါအရေးကြီးဆုံးပဲဒါအရေးကြီးဆုံးပဲနံပါတ်1အရေးကြီးဆုံးကကျွန်တော်တို့ငွေရေးကြေးနဲ့ပတ်သက်ပြီးတော့ secure ဖြစ်ချင်တယ် security လောက်ထားချက်လုံခြုံချင်တယ်ဆိုရင်ဖျားနဲ့ဗတိညင်လုပ်ချင်ဒါကြောင့်အာဗြဟံကလေသူဘာလုပ်လို့ဖျားနဲ့ဗတိညင်လုပ်တယ်အာဗြဟံစစ်သွားတိုက်တယ်သွားတိုက်ပြီးရလာတဲ့အရာကိုတောတော်မင်းကြီးကိုအရင်ပြတ်မပေးဘူးသူစစ်တိုက်ပြီးရလာတဲ့အရာကို तू ဘာလုပ်လဲဆိုတော့မေလခိစေတက်ကိုအရင်ပူဇော်တယ်။ဘာလို့လဲဆိုတော့သူကဗတိညင်ဖွဲ့လာတာ။မေလခိစေတက်အဲ့ဒီခေတ်မှာအဲ့ဒီနေ့ရက်ကအဲ့ဒီမြို့မှာဖျားခံထားတဲ့ယေဘုရောဟိတ်ပဲ။သူဘာလို့လဲဆိုတော့အာဗြဟံမိမိရှိသမျှဆိုတာအိမ်မှာရှိသမျှအိုးခွက်အကုန်လုံးပါတစ်တလုံးရခဲ့သမျှရဲ့ဇေဘုတ်ဖို့ပြောချင်တာမဟုတ်ဘူး။အဲ့ဒီနေ့ကသူစစ်သွားတိုက်ခဲ့တဲ့ရခဲ့တဲ့ဇေဘုတ်တဖို့သူဘာလို့လဲ။ဖျားသခင်နဲ့ covenant သူလုပ်တယ်။ကြောင့် covenant ကတော့အရင်ကြီးကြီးတယ်။ Amen ။ကြောင့်ဗတိညင်ဖွဲ့တော်သူတွေဖြစ်ပါစေ။ဒါဒါဗရင်းငင်เนาะတချို့ဗရင်းငင်ကိုဘလို့ join ရတာလဲ။ဗရင်းငင်ထဲမှာဘလို့နေရတာလဲเนาะဒါကျွန်တော်တို့နားလည်ဖို့အတွက်ကျွန်တော်ရှင်းပြခြင်းဖြစ်တယ်။ကြောင့်ဘုရားမင်းတို့ရဲ့အစွမ်းတတ္တိမင်းတို့ရဲ့လက်နဲ့ဤဥစ္စာကိုရတတ်တယ်လို့စိတ်ထဲမှာအောင်းမေ့ခြင်းအပြစ်ကိုသတိနဲ့ရှောင်တော့တဲ့။တရားဟောရာ၈အငယ်၁၈မှာဘာလို့ရမလဲ။ငါဟာဘိုးဘေးတွေကိုပေးခဲ့တဲ့ဗရင်းငင်ကိုငါစောင့်ရှောက်ဖို့တဲ့။ဘုရားသူကိုယ်တိုင်စောင့်ရှောက်တာ။အဲ့ဒီ brain ညင်တီစေဖို့အတွက်သင်တို့ကစီးစိန်ရတဲ့အစွမ်းတတိပေးမယ်အဲ့တော့အဲ့အစွမ်းကမင်းတို့အကြောင်းမဟုတ် brain ညင်ကြောင့်ရမှာအဲ့အစွမ်းဘာအစွမ်းလဲဆိုတော့ तू ကအနာငိမ့်တဲ့အစွမ်းမဟုတ်ဘူးအဲ့ဒီအစွမ်းကစီးစိန်ရတဲ့အစွမ်း hallelujah ကုမ္ပဏီတွေဘယ်လိုစလဲဆိုတဲ့အစွမ်းဖြစ်တယ်စီးစိန်နေကောင်းကြီးမင်္ဂလာဟာစီးစိန်ကိုဖြစ်စေတယ်ဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာအဲ့ဒီကောင်းကြီးမင်္ဂလာရတဲ့စီးစိန်ရတဲ့အစွမ်းတတိဖြစ်တယ်။နံပါတ်1ကိုကျွန်တော်သွားရအောင်။နံပါတ်1ကတော့ဆူတောင်းခြင်းဖြစ်တယ်။ဆူတောင်းခြင်းဒီနောက်ဆုံးသောကာလမှာကျွန်တော်တို့ဆူတောင်းခြင်းအရင်အရေးကြီးတယ်။တစ်ကတော့ brain ညင်းနံပါတ်2ကတော့ pray ဘာလို့လဲ။လူတယောက်ကလေ negative တွေတွေးတတ်တယ်ကြောက်တတ်တယ်ဆိုရင်တည်းယေရှုကသာပြောတာမနှက်ဖြန်လေးတို့မဆိုရင်လည်းပြောဒီကအိတ်ကျမ်းပိုက်ကိုဖတ်ပြီးတော့တစ်ချိန်လုံးဆိုရင်တာချိန်လုံးဆိုရင်တာမနှက်ဖြန်မဲဆိုရင်တာမဟုတ်လာမဲနောက်လာအတွက်ပါကြိုဆိုရင်ပြီးသားနောက်လာမဲ၁၀လအတွက်လည်းဆိုရင်ပြီးသားလူတွေကမဆိုရင်လည်းလို့မပြောထားလို့မဟုတ်အဲ့ဒါကိုဖတ်လျက်နေပင်တိတိနဲ့အဲ့ဒီကျမ်းပိုက်လာမလုံးနဲ့ဣတိမရွေးပြန်ရွှေ့ပြတတ်တယ်ဒါပေမဲ့ပြဿနာဆိုရင်တာပဲကြောက်တာပဲမရင်ဆိုင်ရဲဘူးနောက်လာတော့မဲလာယူမရင်ဆိုင်ရဲဘူးဆရာရဲ့ဆရာပြောလိုက်မှပဲပုံမရင်ဆိုင်ရဲတော့အခုဆိုလို့ရှိရင်မဟုတ်ဘူး
ဆူတောင်းခြင်းအားနေတဲ့သူဆူမတောင်းတဲ့သူကတွေးတာတွေမှားလာလိမ့်မယ်ဆူမတောင်းတဲ့သူကစဉ်းစားတာတွေမှားလာလိမ့်မယ်ဆူမတောင်းတဲ့သူကယုံနာတွေလည်းမှားလာလိမ့်မယ်ဆူမတောင်းမဲ့လောကကြီးကဘာပြောလဲပဲလိုက်နာထောင်ကပ္ပရဲ့စီးပွားရေးတွက်ချက်ပုံတွေကဘလို့တွက်နေတယ်ပဲလိုက်ပြီးတော့နားထောင်နေပြီးတော့ဆူမတောင်းမဲ့နေရင်ဒုက္ခရောက်လိမ့်မယ်ကြောင့်ယောသက်ကလေသူတို့နေ့ရက်မှာမခေါင်းပါတာမဟုတ်ဘူးခေါင်းပါမှုတွေကြုံရတယ်သူရဲ့နေ့ရက်မှာယောသက်နေ့ရက်မှာအစာခေါင်းပါမှုတွေကိုကြုံရပေမဲ့ယောသက်ကိုဘုရားသခင်ကအံ့ဩပဲခေါင်းကြီးပေးတယ်hallelujah ယောသက်ကိုဘုရားသခင်ကချီးမြှောက်တယ်ဘာဖြစ်လို့လဲယောသက်နဲ့အတူဘုရားရှိလို့ဘာလို့ဘုရားယောသက်နဲ့အတူရှိလဲဘုရားနဲ့ယောသက်ကအဆက်အသွယ်ရှိတယ်ဘုရားနဲ့ယောသက်ကအဆက်အသွယ်မပြတ်ဘူးဆူတောင်းခြင်းနဲ့မှနေတယ်ကျွန်တော်တို့သိအရေးကြီးတယ်ကျွန်တော်တို့ရဲ့နောက်ဒီနောက်ဆုံးသောကာလမှာအသက်ရှင်ခြင်းနဲ့မှဆူတောင်းခြင်းအရေးကြီးတယ်ယေရှုခရစ်တော်ကလဝါကားတိုင်းတက်ဖို့အတွက်ဒါဘုရားအလိုတော်သူကိုယ်တိုင်လည်းအဲ့အလိုတော်ဝန်ခံဖို့ကောင်းကင်ကနေမြေကြီးတည်ဆင်းလာတာ။ဒါပေမဲ့လောဝါကတိုင်းမတက်ခင်ညမှာပတ္တကညမှာဘာဖြစ်လဲ။ယေရှုခရစ်တော်ကိုယောမစစ်သားတွေလာမဖမ်းခင်မှာယေရှုဂေသရှိမန်ဥယျာဉ်ထဲမှာ၃ချိန်တိတိတစ်ခါဆုတောင်းတနာကြီးနောက်တစ်ခါတနာကြီးနောက်တစ်ခါတနာကြီး၃နာရီလုံးလုံးဒီဆုတောင်းချက်တစ်ချက်ပဲတောင်းတယ်။ပြောင်းပြပြောင်းသွားမလားပေါ့နော်။ဒါပေမဲ့ तू သိတယ်မပြောင်းဆိုတာသိတယ်ဖခင်အလိုတော်ဆိုတာ तू သိတယ်။ तू ဘာပြောလဲ။ဤခွက်ပြီးရဲ့ကျွန်ုပ်ထံကနေလွန်ရင်လွန်သွားပါစေ။အတိတ်ပြဒီခွက်ကိုသူကလွန်စေချင်တာမဟုတ်ဘူးတကယ်တော့လွန်တော့လွန်စေချင်တယ်ဒါမဲ့လေမလွန်ဘူးဆိုတာသူသိတယ်ဒီခွက်ကတော့ငါတောက်ကိုတောက်ရမှာဒီခွက်ကတော့ငါကြုံကြုံရမှာငါရင်ဆိုင်ကိုရင်ဆိုင်ရမှာဒါမဲ့ဒီခွက်ကိုငါမလွန်ဆန်နိုင်ပေမဲ့ဒီခွက်ကိုငါတောက်ရဲတဲ့တတိဒီခွက်ကိုငါဝင်တောက်နိုင်တဲ့တတိလဝါကတိုင်းပေါ်တက်ရဲတဲ့တတိတက်နိုင်တဲ့ခွန်အားဘုရားသခင်ပေးဖို့တူဆူတောင်းနေကြောင့်ဆူတောင်းခြင်းရလေတချို့ပြဿနာတွေကိုဘုရားမရွှေ့ပေးဘူးဒါပေမဲ့အဲ့ပြဿနာတွေကိုရင်ဆိုင်ရတဲ့တတိကိုဘုရားကပေးတယ်အဲ့ပြဿနာတွေအလဲမှာအောင်မြင်နိုင်တဲ့တတိကိုအောင်မြင်နိုင်တဲ့အစွမ်းကိုဘုရားကပေးတယ်အဲ့ပြဿနာတွေရဲ့အလဲမှာခံနိုင်ရင်ရှိတဲ့အစွမ်းကိုဘုရားသခင်ကပေးတယ်ဒီကတည်းကမှကျွန်တော်တို့အဲ့ပြဿနာတွေကိုကုံလွန်သွားစေခြင်းအဲ့ပြဿနာတွေကိုရပ်တန့်သွားစေခြင်းလေဒါပေမဲ့ဘုရားသခင်ဟာပြဿနာတွေကိုဘုရားမဖယ်ပေးဘူးပြဿနာတွေကိုဘုရားကတစ်ခါတစ်ခါကြာရင်ဆူတောင်းတဲ့ကကြကျွန်တော်ကဆူတောင်းခြင်းကပြဿနာတွေဖယ်သွားမယ်လို့ထင်တာကျွန်တော်တို့လည်းတိုင်းပြည်တွေဆူတောင်းတာပဲဒီခါလေးကျရင်ဖခင်ပြဿနာတွေမဖယ်ပါဘူးမအဲ့ပြဿနာလေးမှာဘာလုပ်ရမလဲဆိုတာကိုသူကစကားပြောလာတယ်အဲ့တော့ဆူတောင်းတဲ့သူကပဲအဲ့ဒါတွေသိခွင့်ရတယ်ဆူတောင်းတဲ့သူတွေပဲအဲ့ဒါတွေကိုနားလည်ရတဲ့အခွင့်ရတယ် hallelujah hallelujah amen amen ဒါကြောင့်လေဆူတောင်းခြင်းဒုတိယကတော့တော်တော်နဲ့ကောမရာဘုရားဖြက်စီးတော့မယ်အဲ့လေမှာအာဗရန်ဘာလုပ်လဲအာဗရန်ဆူတောင်းတယ်ဆူတောင်းတဲ့သူတွေကိုဘုရားကအမြဲတမ်းဘာလုပ်တော့မလဲဆိုတာအမြဲတမ်းဖွင့်ပြတယ်တချို့ကဖွင့်ပြတာအကုန်သိကျင်တယ်တခါမှဆုမတောင်းเนาะဒါကြောင့်ဘုရားနဲ့သွာလာတဲ့နော်အေးကိုဘုရားရေလွှမ်းမိုးခြင်းလာတော့မယ်လို့ဖွင့်ပြတယ်နောက်လူတွေကိုတော့နော်အေးကနေတစင်းဖွင့်ပြတယ်ဒါမဲ့လေနော်အေးလုတာသူတို့လိုက်မလို့ဒီချိန်မှာနော်အေးရှိမှတင်ဟာလေးမေးဖို့လိုအပ်တယ်ဘာလို့တင်လဲနော်အေးတွေတင်းတို့နာမှာပိုင်ဆိုင်ဖို့လိုအပ်တယ်ဟာလေလုယာဘာလို့ဆိုကျွန်တော်တို့ဘုရားမှာဖခင်အတန်ကြားတဲ့သူတွေဘာဆက်လုပ်ရမလဲဆိုတာမျိုးကိုလမ်းညွန်နဲ့လမ်းညွန်မှုတွေနဲ့သွာလာဖို့လိုပါတယ်အာမင်အာမင်ခါခါကြိုင်တော့တင်လို့ချင်တာတော့သူတို့မဖြေနိုင်ဘူးပေါ့တချို့လေကျွန်တော်တို့လမ်းညွန်မှုတောင်းပါလေဒါပေမဲ့လေတစ်ခါတစ်ခါကြာရင်လေကိုတောင်းဆိုခြင်းနဲ့ဟာကြီးတော့ကျွန်တော်တို့လမ်းညွန်လို့မရဘူး။ဘုရားသခင်ပြရတဲ့ဟာကြီးတော့ပြောထုတ်လို့ရတာပေါ့။ကျွန်တော်ဒီလိုနှုတ်ကပတ်တော်နဲ့မပြတ်ဖို့အရင်အရေးကြီးတယ်။နောက်တစ်ကြောင်ဆူတောင်းခြင်းအာဘ် sorry နော်အေးဘုရားနဲ့တွားလာတဲ့တော့ဘုရားရေလွန်မိုးခြင်းအလင်မှာဘာလုပ်ရမလဲဆိုတော့ဖွင့်ပြတယ်။ရေလွန်မိုးခြင်းကိုကြောက်ပြီးတော့ဘယ်နှသွားပုံရမလဲဘုရားမသိဘူး။အဲ့ဒီရေလွန်မိုးခြင်းပြီးတဲ့နောက်မှာနော်အေး generation ကိုကောင်းကြီးပေးမယ်ကြောင့်ဘုရားကစကားပြောတယ်။ရေလွန်မိုးခြင်းနေနောက်တစ်ခါမလာတော့ဘူးဆိုတာပြောတယ်။အာမင်။ကျွန်တော်တို့အားလုံးရည်လွှမ်းမိုးခြင်းတွေလာမှာပါကဘာမှာရည်လွှမ်းမိုးခြင်းတွေရောက်လာမှာပါကဘာကြီးမှာတောတုံခုံးမတော်ဖြက်စည်းသလိုပဲရောက်လာတဲ့အမှုတွေကနောက်ဆုံးသောကာလမှာရှိလာမှာပါဒါပေမဲ့အဲ့အလေအဲ့ဒါတွေကိုဘုရားကမဖယ်တဲ့ကာလတွေရှိမယ်ဒါပေမဲ့အဲ့မဖယ်တဲ့ကာလမှာလည်းကျွန်တော်တို့ကအောင်မြင်နိုင်တယ်ဒါပေမဲ့ဘုရားနဲ့တွားဖို့လိုတယ်ဆူတောင်းဖို့လိုအပ်တယ်အာမင်ကြောင့်ယေရှုလဝါကတိုင်းတက်မဲ့အမှုတွေဘုရားမဖယ်ပါဘူးဒါပေမဲ့လည်းသူဆူတောင်းတဲ့အတွက်အဲ့ဒါကိုကျော်လွှားနိုင်ခဲ့တယ်အာမင်ဆူတောင်းတဲ့သူတွေကပဲအောင်မြင်နိုင်တယ်ဒါကြောင့်ကိုကြုံတဲ့အရာတွေလူတယောက်ကလေအသွေးသားနဲ့နေတဲ့အတွက်လေလူတယောက်ကအပြစ်ဆိုတာအမြဲတမ်းစဉ်းစားနိုင်အပြစ် negative ဆိုတာအမြဲတမ်းစဉ်းစားတယ်ဘာဖြစ်လို့လဲဆိုတော့စာတန်ရဲ့
activity တွေကလည်းအများများတယ်။ကျွန်တော်တို့ထဲမှာကြောက်စိတ်တွေ၊စိတ်တကြတာတွေ၊ဝမ်းနေတာတွေ၊အာမလုံရဲတာတွေ၊ရင်ဆိုင်ဖို့တတိမရှိတာတွေ၊ဘာလုံးလုံးလုံးဝမသိတာတွေ၊ရှုပ်ထွေးတာတွေ။အဲ့ဒါတွေကလာလာတယ်။အမေဆူတောင်းတဲ့သူကတခါလေဖခင်ကပြဿနာတွေကိုဖယ်လိုက်တယ်ပေါ့။ဆူတောင်းတဲ့သူကြတော့သူတို့သိထားတဲ့ညံကတစ်မျိုးဖြစ်တယ်။ဆူမတောင်းတဲ့သူတွေရထားတဲ့ညံနဲ့ဆူတောင်းတဲ့သူတွေရထားတဲ့ညံကလုံးဝမတူဘူး။ကျွန်တော်ဆူတောင်းဖို့လိုတယ်။ဆူတောင်းတဲ့သူတယောက်ရဲ့အထင်မှာစိတ်ချမှုတွေ၊ယုံကြည်ခြင်းတွေဘာလို့ရမလဲအကုန်သိတယ်။ကျွန်တော်တို့ဟာဆူတောင်းမှာဖွင့်ပြချက်တွေတင်ကြိုသိချင်မှသိလိမ့်မယ်။ဘာမှမသိလဲဆူပဲတောင်းနေ။ဖခင်တင်စဉ်းစားတာတွေကိုလမ်းမလွဲစေ။ဆူတောင်းနေတဲ့သူတယောက်ကလေတခါလေဖခင်ပြောတဲ့အတန်ကိုလေဘလို့နားထောင်ရလဲသိချင်မှသိမယ်။မင်းတို့ဆူတောင်းနေတဲ့အတွက် तू စဉ်းစားတာတွေကမှန်နေတယ်။ hallelujah ။ခါကျရင်သင်ဘာရွေးချယ်ရမလဲမသိတဲ့ကာလမှာလေခါကျရင်ဖခင်လည်းစကားပြောတာသင်နားမထောင်တော့ဘူး။ဖခင်အတန်လည်းမကြိုက်။ဆူပဲတောင်းဆူတောင်းရင်စဉ်းစားတာတွေမှန်လာလိမ့်မယ်။ဆူတောင်းရင်ခံစားတာတွေမှန်လာလိမ့်မယ်။ဆူတောင်းရင်ယုံကြည်တာတွေမှန်လာလိမ့်မယ်။အဲ့တော့အချက်ဆူမတောင်းတဲ့အတွက်ယုံကြည်တာတွေလွဲတယ်၊ခံစားတာတွေလွဲတယ်၊တွေးတာတွေလွဲလာတယ်။ amen amen ဟဲ့နိုင်ငံမှာမလေးရှားနိုင်ငံမှာဟာလော့ဒေါင်းကချလိုက်ပြန်ပြီဘလောက်ကြာအောင်မလဲမသိဘူးဟဲ့ငါခန္ဓာကိုယ်မှာဟဲ့ဒီယောဂါဖြစ်နေဟဲ့ဒီယောဂါလက္ခဏာဖြစ်နေဟဲ့ငါဘာဆက်ဖြစ်မလဲမသိဘူးအဲ့လိုခံစားရတာများလာရင်သင်ကြောက်စိတ်တွေဝင်လာရင်ကြောက်ရွံ့ခြင်းနဲ့စိုးရိမ်ခြင်းကဘာကိုအခွင့်ပေးလဲမာနကိုအခွင့်ပေးတယ်အမျက်မပြေပဲနေမဝင်စေနဲ့ဘာဖြစ်လို့လဲဒေါသထွက်တဲ့စိတ်ဆိုးတဲ့ကြောက်ရွံ့တဲ့အဲ့စိတ်တွေအလုံးကမာနကိုအခွင့်ပေးလိုက်တယ်အမျက်မပြေပဲနေမစေနဲ့မာနကိုအခွင့်မပေးကြနဲ့မာနဝင်လို့ရတဲ့လမ်းကြောင်းတွေရှိလူတယောက်ကြောက်ရင်မာနဝင်လို့ရလူတယောက်စိုးရင်မာနဝင်လို့ရလူတယောက်ကမနာလို့ဖြစ်ရင်မာနဝင်လို့ရတယ်အဲ့တော့ယေရှုကမကြောက်နဲ့မစိုးရင်နဲ့မနှက်ပြန်နေဖို့မစိုးရင်စိုးရင်တာနဲ့မနှက်ပြန်ကြရင်မာနကအလိုလိုတွေရတယ်ကျွန်တော်တို့ရဲ့အထဲထဲမှာအဲ့လိုမစိုးရင်တဲ့ကိုအောင်မြင်နိုင်ဖို့ဘာလို့လဲဆူတောင်းခြင်းလို့လဲမစိုးရင်နဲ့ဆိုတော့မသိတာမဟုတ်သိတယ်ဒါပေမဲ့တကယ်မစိုးရင်နဲ့စိတ်နှလုံးတကယ်ရဖို့ကဆုအမြဲတောင်းနေဖို့လိုတယ်အာမင်ဟာလေလုယာတင်ဆူတောင်းလိုက်တဲ့ခါတင်ကောင်းကင်နဲ့တင်ဟာချိတ်ဆက်လိုက်တာတင်တွေးတာတွေကကောင်းကင်နေပယ်မှာတွေးတယ်လို့တွေးလာတယ်ကောင်းကင်နေပယ်မှာစဉ်းစားတယ်လို့စဉ်းစားလာတယ်ကောင်းကင်နေပယ်ကယုံစေခြင်းတဲ့အရာတွေကိုယုံလာတယ်ဒါကြောင့်ယေရှုကလေဆူတောင်းခြင်းဘယ်တော့မှမဖြတ်ဘူးရက်ပေါင်း40အစာရှောင်ခဲ့မယ်နေ့တိုင်းဆူတောင်းတာမပြတ်သွားဘူးတချို့ကရက်40မှာတော့တက်ကြွရတယ်တပတ်ဆူတောင်းမှာတက်ကြွရတယ်တချို့ကတရက်ရက်မှာတော့အရန်တက်ကြွရတယ်တချို့လည်းအဲ့လိုတစ်နေ့လုံးပေါ့နော်ဆရာကြီးဒီနေ့ကတော့ဘုရားကိုအရန်ချစ်လို့ဆိုတစ်နေ့လုံးတောင်းပလိုက်တဲ့သူတွေလည်းရှိတယ်အမေခတ်တာပုံမှန်တောင်းတာမရှိတာပြတ်တာကျွန်တော်တို့မှလေတနေ့လုံးတောင်းတာမကောင်းလို့မဟုတ်ကောင်းတယ်ရက်40အစားရှောင်တာမကောင်းတာမဟုတ်ကောင်းတယ်ကျွန်တော်တို့ဒါပေမဲ့ပြဿနာပါလို့ဆိုပုံမှန်တောင်းတဲ့အတ္တတာမရှိရင်ဈားထဲမှာသူစိုးရိမ်စိတ်တွေပြန်ရောက်လာယေရှုကနေ့တိုင်းတော့အရက်မှာစိတ်ွယ်ရအရက်မှာခမဲတော်နဲ့အချိန်ယူတယ် तू အချိန်အမြဲယူတဲ့အတွက်နေ့ရက်တိုင်းမှာ तू ကြုံရတဲ့စုံစမ်းနောက်ဆက်ခြင်းတွေကို तू အောင်မြင်နိုင်တယ် hallelujah hallelujah ဒါကြောင့်တကယ်ငွေရေးခြင်းနဲ့ပတ်သက်တဲ့နေ့ပယ်မှာเนาะဒီနောက်ဆုံးသောကာလမှာကျွန်တော်တို့ရှင်ဆိုင်ရဲတဲ့တတိအောင်မြင်နိုင်တဲ့တတိပြီးရင်လေတင်တစ်ခါလေးကြရင်ဟဲ့ငါဘာလို့ရမှာမသိငါဘယ်လိုမျိုးဆက်လို့ရမှာမသိငါလက်ထဲမှာရှိပစံနဲ့ငါဘာလို့ရမှာမသိဆူတောင်းတဲ့သူကအမြဲတမ်းအမားကင်းတယ်သိလို့မဟုတ်တော့မသိဘူးဒါပေမဲ့ဆူတောင်းတဲ့အတွက်အမားကင်းတယ်ဟာလေလုယာအာမင်ဆူတောင်းတဲ့သူရဲ့တယောက်ရဲ့ဆုံးဖြတ်ချက်တရားမှန်တယ်ဒါကျွန်တော်တို့ကအရင်ရေးကြည့်တယ်ဆူတောင်းတဲ့အခါဝိညာဉ်တော်ကဖွင့်ပြတယ်ကပေတရုယေရှုကမိတယ်ငါ့ကိုမင်းဘလို့မြင်လဲကိုရောခရစ်တော်ဖြစ်တယ်ဆူတောင်းတဲ့ပေတရုမင်းကခမဲတော်နဲ့ဆက်သွယ်ရှိရတယ်ဤသတင်းစကားဤဖွင့်ပြချက်ကမင်းကိုအသွေးအသားဖွင့်ပြတာမဟုတ်ဘူးလေမင်းအဲ့ဒါကောင်းကင်ဘုရားငါခမဲတော်ဖွင့်ပြတာရှိဖျားနဲ့ဆက်သွယ်ရှိသူကဖျားအတန်ကြရယ်ယေရှုကပြောတယ်ငါခမဲတော်မဖွင့်ပြရင်မင်းကိုအသွေးအသားစကားပြောမှာဆူမတောင်းရင်အသွေးအသားရဲ့ idea တွေကအများကြီးလွှမ်းမိုးလာလိမ့်မယ်သင်ဆုံးဖြတ်ချက်တွေသင်လုပ်မယ်ဆိုတဲ့အရာအကုန်မှားသွားလိမ့်မယ်ဆူတောင်းခြင်းအရန်ဂရုစိုက်ပါနေ့တိုင်းမှာဆူတောင်းနေပါဘုရားအတန်ကြားခြင်းလို့ဆူတောင်းတာလည်းရှိရင်ရှိမယ်တခါလေမကြားတတ်ရင်လည်းဆူပဲတောင်းနေကြာရင်တင်တွေးတာတင်ပြောတာတင်လုပ်တာတင်လှမ်းတဲ့ခြေလှမ်းအားလုံးကဆူတောင်းနာတဲ့အတွက်အောင်မြင်လာလိမ့်မယ်အဲဒါဆိုဘုရားလမ်းပြခြင်းနဲ့လမ်းလာဖြစ်သွားတယ်အာမင်တင်လှမ်းတာကိုဘုရားကောင်းကြီးပေးတာမဟုတ်တင်လှမ်းတဲ့ခြေလှမ်းတိုင်းကဘုရားလှမ်းစေခြင်းနဲ့ခြေလှမ်းတွေကိုတင်လှမ်းလာတာအာမင်ဒါကြောင့်ဒုတိယချက်ဆူတောင်းခြင်းတိတ်ရေးကြည့်တယ်တတိယတစ်ချက်သွားတတိယတစ်ချက်တတိယတစ်ချက်ကတော့ဉာဏ်ပညာဉာဏ်ပညာ wisdom wisdom เนาะကျွန်တော်တို့ဟေရှာယအခန်းကြီး7အငယ်1မှာဒီလိုရေးထားတယ်ဟေရှာ7အငယ်1မှာเ
ဟာရဘုရားဤဝိညာဉ်တော်ဒီဟူသောဉာဏ်ပညာကိုပေးသောဝိညာဉ်ကြီးဝိညာဉ်တော်ပေးတဲ့အစုကျေးဇူးတွေမှာဘာပါလဲဆိုတော့ wisdom ပါတယ်အဲ့ဒီဝိညာဉ်တော်ဘာယူလာပြီလဲဉာဏ်ပညာယူလာပြီတဲ့အဓိပ္ပာယ်ပါလဲဆိုတော့ဘုရားအတန်နဲ့တူတယ် wisdom ကလေယုတ်တည့်ရဲ့ပဲကြားတာမဟုတ်အแทမှာအလုပ်လုပ်နေတင်းထဲမှာဘုရားအတန်ကအแทမှာအလုပ်လုပ်နေတာတင်းရဲ့ဉာဏ်ကဘုရားရဲ့ဘုရားသခင်ရဲ့ supernatural wisdom ကြီးကိုတင်း download ဆွဲလိုက်တာအတင်းရဲ့ brain ကတွေးလာတာတွေစဉ်းကျင်တာတွေအားလုံးကဘုရားလိုတော်အတိုင်းပဲဖြစ်လာတယ်အဲ့ဒါကြတော့ wisdom လို့ခေါ်တယ်အဲကြောင့်ရှောလမုန်ကိုဘုရားကဘာပြောလဲဆိုရင်ယာဇဝင်ကျုပ်ဆိုဓမ္မယာဇဝင်တတိယဆောင်သွားရအောင်ဓမ္မယာဇဝင်တတိယဆောင်အခန်းကြီး3မှာတတိယဆောင်အခန်းကြီး3မှာငယ်ကူးမှာငယ်ကူးမှာအားလုံးဖတ်ရအောင်တို့ဖြစ်ပြီးကိုရောကျွန်ဒီကိုရောဤလူတို့ကိုတရားစီရင်နိုင်ပြီအကြောင်းကောင်းမကောင်းတရားစီရင်နိုင်ပြီအကြောင်းကောင်းမကောင်းကိုပိုင်းခြား၍တိတက်တော်ဉာဏ်ကိုပေးသနာတော်မူပါတဲ့ကျွန်တော်ဘာတွေကိုဘလို့ manage လုပ်ရမလဲ wisdom ပေးပါကျွန်တော်ဉာဏ်ပညာပေးပါအိမ်မက်ထဲမှာနော်ဘာစာငတ်လဲရှောလမုန်က wisdom ကိုစာငတ်တယ်အဲ့ဒါနဲ့အခန်းငယ်30ကိုဖတ်ရအောင်ထို့သို့ရှောလမုန်တောင်းလျှောက်သောပတ္တနာစကားကိုထာဝရဘုရားသည်နှစ်တတ်တော်မူ၏ဘုရားသခင်ကလည်းသင်သည်တာရှည်သောအတက်ကိုမတောင်းနဲ့စီးစိမ်ကိုလည်းမတောင်းရန်သူတို့၏အတက်ကိုလည်းမတောင်းတရားစီရင်ခြင်းကတတ်နိုင်သောဉာဏ်ကိုသာကိုယ့်ဖို့တောင်းလျှောက်သောကြောင့်အဲ့ဒါကိုသင်တောင်းတဲ့အတွက်တင်တောင်းလျှောက်ဒီအတိုင်းငါပေး၏ဟာလေလုယာရှေးကာလ၌တင်းနဲ့တူတော်သူတယောက်မရမဖြစ်နောင်ကာလ၌လည်းမဖြစ်နိုင်အောင်ဉာဏ်ပညာနဲ့ပြည့်စုံသောစိတ်ဝိညာဉ်တင့်အားငါပေး၏တဲ့ထိုမှတပါတင်းနဲ့တူသောရှင်ဘရင်တယောက်ကိုမြတ်တင့်လက်ထ၌မရှိစေခြင်းကတင်မတောင်းသောစုစီးစိမ်ဥစ္စာဂုံအတရေကိုငါပေးကြည့်မင်းနဲ့တူတဲ့ဘရင်မရှိနိုင်အောင်ဘာပေးမှာလဲစီးစိမ်ပေးမယ်အဓိပ္ပာယ်ကရှောလမုန်နေ့ရက်မှာရှောလမုန်တော့ချမ်းသာတဲ့သူမရှိတော့ဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်တို့နံပါတ်1ကအချက်အရာဆိုရင်ရှောလမုန်ကဆူတောင်းတဲ့အတ္တဓာတ်ရှိတယ်။ဆူတောင်းတဲ့သူကိုဘုရားဉာဏ်ပညာပေးတယ်။ဒါကြောင့်တကယ်လေဆူတောင်းခြင်းရှိလာရင်ဉာဏ်ပညာလည်းရလာတယ်။ကျောင်းနံပါတ်3အချက်ကတော့အရေးကြီးတာ wisdom ဉာဏ်ပညာရှိလာတဲ့အခါမှာဘုရားဘာပြောလဲဆိုတော့မင်းဒီပညာကိုစာငတ်တယ်။ဘုရားထံက wisdom ကိုအရန်စာငတ်တဲ့အတွက်ငါမင်းကိုဘာပြောဒါကြောင့်လေရှောလမုန်ရေးတဲ့တုတ်တန်ကျမ်း wisdom တွေအများဆုံးရေးထားတယ်။ကျွန်တော်တင်ဝေးကြီးနေပေကိုတင်တကယ် breakthrough လို့ခြင်းတယ်။ဒါမှမဟုတ်ဒီလာရမယ့်နောက်လာမယ့် crisis တွေမှာအောင်မြင်ခြင်း breakthrough လို့ခြင်းတုတ်တန်ကျမ်းကိုများများဖတ်ဖို့လိုတယ်။ရှောလမုန်ကဒီ wisdom ကောင်းကောင်းအထဲမှာ download လုပ်ထားပြီးဖြစ်တဲ့အတွက်သူ့ရဲ့ဒီတဲကဟာကြီးကဒီအထဲမှာတွေးသမျှအရာခက်သိမ်းအားလုံးဟာဘာဖြစ်လာဘုရားအလိုတော်တိုင်းပဲဖြစ်လာ။ဒါကြောင့်ဘုရားကဘာပြောလဲဆိုတော့ဒီရောက်တောင်းတတဲ့အတွက်မင်းမတောင်းတဲ့စုတွေရလိမ့်မယ်။ဘလို့ရတာလေရှောလမုန်ဉာဏ်ပညာအဖြစ်စီမံခန့်ခွဲမှုတဆင့်ရနေရတာ။ကျွန်တော်တို့အားလုံးဟာ wisdom လိုအပ်တယ်။ wisdom လိုအပ်တယ်။ wisdom ဆိုတဲ့အခါမှာဖရားရဲ့အတန်ဖြစ်တယ်။ဒါပေမဲ့ယုတ်တည်းရဲ့ rima ပဲမဟုတ်အแทမှာသူအလုပ်လုပ်နေ wisdom က။ဖရားရဲ့ပညာဉာဏ်ပညာ။နော်ဒါကြောင့်ဒီ wisdom ရဖို့အတွက်ဘဝမှာစူတောင်းခြင်းလိုတယ်။ရာတန်ကြဖို့တဲ့ဒီစူတောင်းခြင်းလိုတို့နံပါတ်1တစ်ချက်ကျွန်တော်တို့ဘုရားမှာဖရာသခင်ရဲ့လူတွေလိုအပ်တယ်တခါတခါမှာဘာဖြစ်တော့မလဲဘာလုပ်ရမလဲသင်မသိဘူးမဖရာလူတွေကအဲ့ဒါတွေကိုနားလေတယ်နားလေတဲ့ wisdom ရှိတဲ့ဘိတ်သိက်ရှိတဲ့သူတွေနဲ့အတူလက်တွဲသွားလာဖို့သိအရေးကြီးတယ် wisdom လိုချင်ရင်ဒါကြောင့်မောရှိမရှိတော့ပေမဲ့မောရှိရဲ့လက်တင်ခြင်းကိုရတယ်ယောရှုက wisdom ရှိတဲ့အတွက်အစ္စရေလကိုခါနန်ပြည်ကိုခေါ်သွားနိုင်ခဲ့တယ်။မောရှိမရှိတော့ဒါပေမဲ့မောရှိကိုလမ်းပြတဲ့ wisdom ကယောရှုအပေါ်ရောက်သွားပြီ။ဘလို့ရောက်တာလဲ။ယောရှုကမောရှိနောက်ကိုလိုက်ရင်းနေရတာ။တင့်ဘဝမှာ mentor လိုအပ်တယ်။တင့်ဘဝရဲ့ဝိညာဉ်ဖခင်ဝိညာဉ်ကြီးကလမ်းပြတဲ့ခေါင်းဆောင်လိုအပ်တယ်။ဝိညာဉ်ကြီးရပဲလမ်းပြတာမဟုတ်ဘူး။ life ကိုလမ်းပြတာ။live ကိုလမ်းပြတာအေလိရှဲစီကိုလေမုတ်ဆိုးမတစ်ယောက်ကရောက်လာတယ်ဘာလာပြောလဲဆိုတော့ကျမအကျွေးရှိတယ်တဲ့အေလိရှဲစုမတောင်းပေးဘူးဘာလုပ်ပေးလဲဆိုတော့
သူ့အိမ်မှာရှိတဲ့စီကိုရောင်းရမယ်အိုးတွေထဲထည့်ရမယ်ဈေးရောင်းရမယ်အကျွေးဆက်ရမယ်ကြည့်အဲ့ဒါပါလဲဆို wisdom prophet ကဝိညာဉ်ရေးရအရာပဲသူတင်တာမဟုတ်ဘူးအေလိရှေကအိမ်မှာရှိတဲ့စီကိုတောင်မှဘယ်လို manage လုပ်ရမယ်ဘာလို့တင်လဲဆိုပြီးလမ်းပြပေးတယ်ကျွန်တော်တို့ဘုရားမှာ prophet သိအရေးကြီးတယ် prophet လို့ပြောတဲ့အခါမှာသတိတော်ထားရပါဘောနော်တကယ်ဖျားနဲ့သွားလာဖျားဝိညာဉ်တော်နဲ့ပြည့်အသီးအပွင့်တွေတကယ်ရှိတဲ့သူဖြစ်ရမယ်ဖျားသခင်ရဲ့တကယ်လမ်းပြခြင်းတွေမှာရှောက်လန်းနေတဲ့သူတို့ဖြစ်ရမယ်ကျ wisdom မောဆုမအိမ်မှာတော့စီရှိတယ်သူအကျွေးတယ်အကျွေးနဲ့နေနေရတယ်ဒါပေမဲ့အဲ့ဒီအကျွေးကာလကြီးကိုဘလို့ထိုးဖောက်ပြည့်ရမလဲသူမသိဘူးလက်ထဲမှာဘာမှရှိလို့မဟုတ်ရှိတဲ့အရာကိုဘာလုပ်ရမလဲနားမလဲတာအဲ့ဒီလူတွေက wisdom လို့နေတာကျဖျားသခင်ကတချို့တွေဘာမှမရှိရမို့တင့်ထဲမှာအရေးချင်းတွေအများကြီးရှိတယ်။တင့်နဲ့ထဲမှာစုကျေးစုတွေအများကြီးရှိတယ်။တင့်နဲ့ထဲမှာဘုရားသခင်ကောင်းချီးပေးတာရှိတယ်။ဒါပေမဲ့အရာခက်သိန်းကိုစိုးရိမ်နေတယ်။အရာခက်သိန်းကိုကြောက်နေမရင်ဆိုင်ရဘူး။ဘာမှမရှိလို့လဲဆို wisdom မရှိလို့ဉာဏ်ပညာလိုနေတာ။အဲ့ဒီပညာက education ကနေရလာတာမဟုတ်ဘူး။အဲ့ဒီပညာကအိုးကျွန်တော်တို့ပုံလေးစာအုပ်ကနေဖတ်ပြီးရလာတာမဟုတ်ဘူး။အဲ့ဒီပညာက Holy Spirit ဝိညာဉ်တော်ထံကလာတာ။ဒါကြောင့်ဉာဏ်ပညာကိုပေးသောဝိညာဉ်တဲ့။အမေအဲ့ဒီဉာဏ်ပညာကတန်ရှင်းသောဝိညာဉ်တော်ရဲ့ကြောင်းဝန်နေရတာဝိညာဉ်တော်ရဲ့တွင်တင်မှုအောက်ကနေရတာဘုရားသခင်ရဲ့ဝိညာဉ်တော်ဗိသိက်တဲ့သူတွေရဲ့ပြောတဲ့ဖွင့်ပြချက်တွေကနေရလာတာဒါကြောင့်ကျွန်တော်တို့ဘုရားမှာတတိယအချက်အနေနဲ့ wisdom သိအရေးကြီးတယ်เนาะ wisdom ကလေလူတစ်ယောက်ချင်းစီဒီ individual မှာလည်းလိုအပ်တယ်လို့ကျွန်တော်တို့ရဲ့လုပ်ငန်းတွေကျွန်တော်တို့ရဲ့နိုင်ငံကျွန်တော်တို့ရဲ့ဘဝမိသားစုရဲ့မာလေဒီ wisdom ကလမ်းပြဖို့လိုတယ်။အာမင်။ဘုရားသခင်ကတိုက်ရိုက်လမ်းပြရရှိတယ်။သူ့လူတွေကနေတစ်စလမ်းပြရှိတယ်။ဒါကြောင့်ဘုရားမှာဝိညာဉ်ရေးခေါင်းဆောင်ရှိဖို့တိတ်အရေးကြီးတယ်။နော်ကျွန်တော်အားလုံးကျမ်းစာတစ်ခုလှမ်းစီခြင်း ਨੇ ။ကဘာဦးကျမ်းခန်းကြီး58ခုနှစ်ကိုကြည့်ရအောင်။ကဘာဦးကျမ်း58ခုနှစ်။ကဘာဦး58ခုအငယ်73ကိုဖတ်ရအောင်။အငယ်73 58အငယ်73အလုံးအစာခေါင်းပါပြီတပြီလုံးအစာစားစရာမရှိတော့ကြောင်းဒါပြောတာလေတပြီလုံးအလုံးခေါင်းပါသွားပြီ bankrupt ဖြစ်သွားပြီနိုင်ငံတပြီလုံးစားစရာမရှိတဲ့အချိန်မှာအဲကုဒုပြည်နဲ့တဲ့ခါနန်ပြည်ဒီအာရော့လေအီဂျစ်နဲ့ခါနန်အီဂျစ်ကအဲ့အချိန်မှာတကယ်တော့ဒီနေ့ခင်းနဲ့ပြောရင် American လို့ပေါ့နော်အီဂျစ်ကမအဲ့အီဂျစ်ကြီးကဘာဖြစ်ပြီလဲအာရော့သွားပြီသူတို့အာရော့ပါပြီသူတို့ရဲ့ငွေတန်ဖိုးတွေကအာရော့သွားပြီသူတို့ရဲ့ငွေရဲ့ဈေးဟာအရင်တော့ power ကြီးတယ်ဒါပေမဲ့အခုအာရော့သွားတယ်နော်ဒီမှာဘာတွေ့ရလဲဆိုတော့ currency crisis တွေဖြစ်ပြီအဲ့ဒီခါမှာပြည်သားဝယ်သောစဘာအဖိုးအဲဂုတုပြည်ခါနန်ပြည်၌တွေ့သမျှသောငွေကိုရောသက်စုသိမ်း၍နန်းတော်မှာတွင်ထားလေ၏အဲ့တိုင်းကြီးမှာလူတွေဝယ်တဲ့စဘာတွေလာလာဝယ်လူတွေကဝယ်ဖို့ပဲတည်တယ်လူတွေကဝယ်အဲ့စဘာနဲ့ဘာလုပ်ရမလဲမသိဘူးရောတကြတော့ဝင်ငွေပဲရှိရမို့အဲ့ဝင်တဲ့ဝင်ငွေကိုဘာလုပ်ရမလဲသူသိရောတမှာဘာရှိတာလဲ wisdom ရှိနေတာအဲ့ဒါဘာတွေ့ရလဲအငယ်14ပါပြန်ဖတ်ရအောင်အငယ်14ကိုပြန်ဖတ်ရအောင်ပြည်သားတွေဝယ်သောစဘာအဖိုးအဲဂုရုပြည်ခါနန်ပြည်၌တွေ့သမျှသောငွေကိုရောသက်စုသိမ်း၍နန်းတော်သို့တွင်ထားလေ၏အငယ်15မှာအဲဂုတုပြည်ခါနန်ပြည်၌ငွေကုန်သောအခါအဲယောသက်ကကြိုသိမကြခင်ဘန်ခရပ်ဖြစ်တဲ့အချိန်မှာဟေးငါတို့ဒီမှာစဘာလာဝယ်တဲ့သူတွေအီဂျစ်ကသူတွေခေနမ်ဆိုတဲ့အစ္စရေးကသူတွေငွေကုန်တော့မယ်သူတို့လက်ထဲမှာရှိတဲ့ပတ်စံရဲ့တန်ဖိုးကျသွားပြီဖြစ်ရင်သူတို့ဒီပတ်စံနဲ့ဘာမှသူတို့ဝယ်လို့မရတော့သူတို့ခတ်တော့မယ်အငယ်15မှာအဲဂုတုပြည်ခါနန်ပြည်ငွေကုန်သောအခါအဲဂုတုလူအပေါင်းတို့သည်ယောသက်ထံသို့လာ၍အဲ့နဲ့အီဂျစ်ကသူတွေဘာလာလို့တော့လဲယောသက်စီကိုလာတယ်ယောသက်စီကိုလာတယ်ယောသက်ထံသို့လာပြီစားစရာကိုပေးသနာတော်မူပါကျွန်တော်တို့ဒီငွေကုံတော်လဲရှိတော်၌အဘယ်တော့တေရပါအန်ဒီဟုရှောက်ကြတော်ကျွန်တော်တို့ပစံကုံပေမဲ့အရှိမကိုရောရှိမဘာကြောင့်တေရမှာလဲကိုရောရှိသေးတယ်ဟာလေလုယာအဲ့နဲ့အငယ်16မှာယောသက်ကငွေကုံနဲ့တရိတ်ဆန်များကိုပေးကြတယ်ဟာယောသက်အလကားမပေးဘူးနော်ယောသက်ကအလကားမပေးဘူးစဘာတွေစားဖို့အတွက်စဘာကိုသူအလကားမပေးဘူးမင်းတို့ပတ်စံပေးဖို့အတွက်အဖိုးမရှိရင်မင်းတို့တိရစ္ဆာန်တွေငါ့ကိုအပ်တယ်ယောသန်အဲ့ဒါလူတွေကိုလေလူတွေကိုဟိုဇက်ကဲလို့အနိုင်ကျင့်တာမဟုတ်ဘူး
စကေးလို့အနိုင်ကျင့်တာမဟုတ်ဘူး wisdom နဲ့သူ management လုပ်တာဘာလို့ဆိုမကြခင်မှာလဲအဲ့ဒီလူတွေကလေအလကားစပါးဆိုတာစိုင်းကုံပါလေပေးရင်လည်းကုံပါပဲအဲ့တော့ယောသန် plan ဆွဲနေတာသူကကေမင်းတို့ပတ်စံမရှိတော့ရင်တိရိစ္ဆာန်အဲ့နောက်ဆုံးတိရိစ္ဆာန်မရှိတော့ရင်အလုလာလို့အဲအဲ့ဒီကနေအဲ့အလုရတဲ့အခွန်ငါးဖို့တဖို့ဖာရောကိုပြန်အဲ့နိုင်ငံကိုပြန်အဲ့သူကဘာလုပ်တော့လဲဆိုတော့တိုင်းပြည်အတွက် business ကိုကသူကဝင်ပြီး management လုပ်လာတော့တာဒါဆိုရင်ယာကုတ်ကဘယ် business management school မှာသူကျောင်းပြီးတာလဲဘာဖွင့်ရတာလဲဘာမရတာသူအဖေအိမ်မှာသူတိုးပဲထိန်းခဲ့တာတိုးပဲထိန်းခဲ့ပြင်မဲ့ရောသက်ဒီ wisdom ကိုဘယ်ရရခဲ့ရလဲဆိုတော့သူများနိုင်ငံမှာအလုပ်လုပ်နေတဲ့အချိန်မှာလုပ်နေတဲ့အရာကိုကောင်းစွာ management လုပ်ခဲ့တယ်။ပေါ်ပေါ်ပြပြတခုမှမလုပ်ခဲ့ဘူး။ကောင်းကောင်းလုပ်ခဲ့တယ်။အခန်းကြီး40နဲ့ဟိုမှာတွေ့ရတယ်။အခန်းကြီး39မှာတွေ့ရတယ်။ကဘာဦး39မှာကြည့်ကြည့်အောင်။ကဘာဦး39အခန်းငယ်ဘလောက်မှာလဲဆိုရင်4မှာကြည့်ရအောင်။ကဘာဦး39အငယ်4မှာထိုးကြောင့်ယောသတိသခင်အရှိန်၌မျက်နာရ၍ခစားလျက်နေရ၏သခင်သည်လည်းမိမိအိမ်တွင်မိမိအိမ်အုပ်အရာနှင့်ခန့်ထား၍ဥစ္စာရှိမြောက်အပ်လေ၏အငယ်ငါးမှာထို့သောအိမ်နှင့်ဥစ္စာရှိမြောက်ဥဆိုးစေသည့်ကာလကနေစ၍အဲ့ဒီမတိုင်ခင်မပါဘူးယောသတ်ဥဆိုးတာနေစ၍ဘာဥဆိုးတာလဲသူများအိမ်မှာအလုပ်လုပ်တဲ့ကာလထာဝရဘုရားသည်ယောသတ်အတွက်ယောသတ်ကြောင့်အေဂုတုဒါကြီးအိမ်ကိုကောင်းကြီးပေးတော်မူသည်ဖြစ်ရောသက်ကြောင်းနဲ့အေဂုတုပြီကောင်းကြီးမရသေးဘူးဘာဖြစ်ဆိုအေဂုတုပြီကိုမအုပ်ဆိုးခိုင်းသေးလို့အခုကလောလောဆယ်အိမ်မဲအုပ်ဆိုးခိုင်းတော့အဲ့အိမ်ကကောင်းကြီးဖြစ်တယ်အိမ်ကိုအုပ်ဆိုးခိုင်းတာအိမ်ကကောင်းကြီးဖြစ်တယ်တိုင်းပြီသွားအုပ်ဆိုးခိုင်းတိုင်းပြီကောင်းကြီးဖြစ်မှာကောင်းကြီးရတဲ့သူတွေနဲ့လေပါတနာလုပ်တဲ့ဖို့တိတ်အရေးကြီးတယ်ကောင်းကြီးမရတတ်တဲ့အမင်္ဂလာရှိသူနဲ့သွားပြီးလက်တွဲလိုက်ရင်ကိုယ်ကနင်းထိုင်အကုန်ကုန်ရောပဲအဲ့တော့ကောင်းကြီးရှိတဲ့သူကြတော့ဘုရားသခင်အတူရှိတဲ့သူကြတော့သူ့အဆောင်ဘုရားမဖြတ်စည်းဘူး။အဲသူနဲ့လက်တွဲရင်သင်လည်းမဖြတ်စည်းဘူး။ဒါ wisdom ဖြစ်တယ်။ဘုရားနဲ့မမှန်ဘုရားနဲ့မသွားတဲ့အရာကိုအကျိုးရှိမယ်ထင်ပြီးထားလုပ်လိုက်တဲ့အခါမှာဒုက္ခရောက်ပါပဲ။ကျတော့ဘသူနဲ့လက်တွဲလဲမသိအရေးကြီးတယ်။ပေါတိဖာရောသက်ကိုအိမ်မှာ leader တောင်ခန့်ထားလိုက်တယ်သူက။ तू တကယ်တော့ခန့်လို့မရဘူး။ तू ကျွန်လေးပဲ၊တာမန်ကျွန်လေးပဲအယောင်စားခန့်ထားရတာ။ဒါပေမဲ့ तू သိတယ်ဒီတယောက်အဲ့ရင်ねဒီသူဖျားနဲ့အတူရှိတာလေသူအုတ်ချုံရင်ねကောင်းကြီးဖြစ်မှာအရင်အဲ့ဒါသူသိတယ်ဖာရောတောင်နောက်ကြတယ်ပေါတိဖာပုံမြင်တတ်တယ်နော်ပေါတိဖာပုံမြင်တတ်တယ်နော်သူမိမကြောင့်သာအရင်ရောသက်လစ်သွားတာတကယ်တော့ပေါတိဖာအရင်မြင်တတ်တယ်အိမ်မှာရောသက်ကိုတည်းငါခေါင်းဆောင်ခန်းလိုက်ပြီးပြီးတယ်ငါအရင်ကောင်းကြီးတတ်ပြီသူသိတယ်ဘသူဖျားနဲ့အတူရှိတယ်သူသိတယ်တင်းလဲနေဘသူဖျားနဲ့အတူရှိတယ်ဘသူနဲ့ပေါင်းရလဲအရင်နားလဲဖို့လိုအပ်တယ်အာမင်ဘသူနဲ့ပေါင်းရမလဲတိတ်တိဖို့လိုကောင်းကြီးမရှိတဲ့သူအတင်းထိုင်ပြီးတော့အမြဲတမ်းရှုံ့နေလို့ညှိတွားပြီးတော့လူများမကောင်းကြောင်းလိုက်ပြောပြီး jealous ဖြစ်နေသူနဲ့သွားပေါင်းရင်ကိုလည်းငွဲမှာကိုပါငွဲရောပဲဒုက္ခရောက်တော့အရန်နားလဲဖို့လိုတယ်ကိုလည်းဒုက္ခရောက်တယ်တော့ဒီမှာအခုတွေ့ရပြီကောင်းကြီးပြီးတော့မရှိပြီးတော့မူတော့ကောင်းကြီးမင်္ဂလာတည်တဲ့အတွင်းအပြင်နဲ့အမဲသူကအတွင်းရောအပြင်ရောနော်ဥစ္စာရှိရှိသမျှအပေါ်မှာတက်ရောက်လေတဲ့အပြင်က business ကောအိမ်ထဲမှာရှိတဲ့ဥစ္စာတွေရောအပေါ်ဒီပါကလေရောသက်အုပ်ဆိုးလိုက်တာသူ business တွေအကုန်ကောင်းကြီးဖြစ်လာတယ်ရောသက်ကိုအပ်လိုက်တာသူ့လုပ်ငန်းတွေအကုန်ကောင်းကြီးတက်လာတယ်အငယ်6ပါတခင်ဒီမိမိ၌ရှိသမျှကိုရောသက်လက်သို့အပ်၍အဲ့လေတယ်ကောင်းကြီးရမယ်ဒီတော့မထူးဘူး main လက်ထဲပဲအပ်ထားမယ်မိမိစားသောအစာမှတပါးတယ်သူစားဖို့ breakfast lunch dinner လေးရရင်ကျင်းနေပြီရောသက်ကျန်တာအားလုံးကယောသက်ကစရင်အောင်လာတင်စီအောင်လို့လှုပ်လိုက်မင်းလှုပ်ရင်အောင်မြင်မယ်ဆိုငါသိပြီလာမနေနဲ့သွားယောသက်ပါဖြစ်လဲဆိုတော့ယောသက်လှုပ်တဲ့အားလုံး bridge through ရတယ်ယောသက်လက်တို့အဲ့၍မိမိစားသောအစာမှတပါအခြားသောဥစ္စာရှိမှန်းကိုတော့မှမတိမမှတ်ပဲနေ၏ယောသက်ကိုအလောက်ထိစိတ်ချတာယောသက်ဒီပုံမြင်ရင်ကျေး၍အသွေးအစင်းလဲလှတော်သူဖြစ်၏နော်ဒါကတော့တပိုင်းပေါ့အတိပ္ပယ်ကတော့ तू ကအိမ်မဲ့ management လုပ်တာမဟုတ်ဘူးတော့ body လည်း management လုပ်ပုံရတယ်ကြည့်ရနော်ရောသက်က body management ပေါ့နော် तू ကတကူလုံးအကုန်လုံး तू က management သိလို့အဲ့ဒါဘာလဲ wisdom wisdom အင်ကိုပဲလောက်အောင်လုပ်တာမို့နော် तू က तू ကို तू ပါ तू ကတော်တော်လေးအဆင်ပြေဒါဒါကတော့နောက်တစ်ပိုင်းပေါ့နော်တချို့ကအဲ့ဒါပဲအဓိကခွန်အားရနေမှာဆိုလို့ငါလည်း management လုပ်ရမယ်ဆိုနော် okay အဲ့တော့ကျွန်တော်ဘာလဲဆိုရင်ကျွန်တော်တို့ဟာရောသက်ကိုဖျားကဖာရောဘုရင်ရှိကိုအရင်မပို့
ဖာရောအောက်မှာအလုံးလုံးတဲ့သူအိမ်ကိုအရင်ပို့ခဲ့တာတဲ့ုံဘုရားသခင်ကြီးကြီးမားမားတွေအရင်မှာအဲ့ကိတေးသေးလေးတွေမှာဘလုံးနှလုံးသားနဲ့နေတတ်လဲအဲ့ဒါကိုကြည်ပြီးကောင်းကြည့်ပေးတယ်ဘုရားအများတန်းဒီတေးသေးလေးပဲအထင်မသေးနဲ့တေးသေးလေးတွေကိုအကောင်းဆုံး excellent spirit အကောင်းဆုံးစိတ်ဝိညာဉ်နဲ့လုပ်ခဲ့အချိန်တိုင်းဘုရားကအကောင်းဆုံးနေတက်လက်ထဲအပ်လာလိမ့်မယ်သင်စိတ်တဘောကိုကြိုက်လို့ယောသကကြီးကြီးအိမ်လေးမှာဟိုအကိုတွေမောင်းထုတ်တာတွေရောင်းစားတာတွေသူအဲ့ဒါကြီးစိတ်ထဲမထားဘူးငါရောက်တဲ့နေရာမှာအကောင်းဆုံးလုပ်မယ်သင်အခုရောက်နေတဲ့နေရာမှာအကောင်းဆုံးလုပ်ကြည့်အကျော်ကိုဗစ်ကာလမို့လို့ကွာငါတော်ပြီကွာငါလောလောဆယ်တော့ short ထားအောင်မယ်မ short နဲ့ဘာလုံးလုံး share လုပ်ကြည့်အကောင်းဆုံးဖခင်ကလည်းအကောင်းဆုံးနေတက်လက်ထဲအပ်လာလိမ့်မယ်အာမင်အာမင်ဒါကြောင့်လေဒီမှာအခုယောသက်ကကြုံရတဲ့အရာတွေကိုကောင်းကောင်းလုပ်ခဲ့တာတရက်ကြတော့နိုင်ငံကြီးကိုပါသူစီမံခန့်ခွဲရတော့တယ်တိုင်းနိုင်ငံကြီးကိုပါเนาะကဘာဦးကျန်50ခွန်ပြန်သွားရအောင်ကဘာဦး50ခွန်ကဘာဦး50ခွန်အခန်းငယ်16ကိုဖတ်ရအောင်50ခွန်အငယ်16စက္ကွန်ဖတ်သွားမယ်နော်အေဂုတု sorry အယောသက်ကငွေကုန်နဲ့တရိတ်ဆန်များကိုပေးကြတရိတ်ဆန်အတွက်စဘာကိုပေးမည်ဟုဆိုသည့်အတိုင်းသူတို့သည်တရိတ်ဆန်တို့ကိုယူခဲ့၍ယောသက်သည်မြင်းတိုးနွားမြီးတို့အတွက်စဘာကိုပေးသည်ဖြင့်ထိုနှစ်တွင်တရိတ်ဆန်ရှိသည်များတို့အတွက်ပြည်သားများကိုကျွေးမွေး၏လူတွေကအခုကြည့်ကြည့်နော်လက်ထဲမှာတရိတ်ဆန်ရှိတယ်အဲ့တရိတ်ဆန်တွေတောင်ဘာလောက်မှမသိတော့တဲ့နေရရောက်တာလူတွေအခုဆိုရင်လေကျွန်တော်တို့နိုင်ငံမှာရောကမ္ဘာမှာရောပေါ့လက်ထဲမှာပတ်စံရှိတယ်ဒါပေမဲ့ကမ္ဘာရဲ့ပြဿနာတွေအခြေအနေအကြောင်းလက်ထဲကပတ်စံနေဘာလို့ရမှန်းတော့သူတို့မသိတော့ဘူးအဲ့လိုနေရကြီးရောက်လာတယ်အဲ့လိုနေရကြီးရောက်လာနော်အခုအဲ့တော့အခုစက်ကြည့်အောင်အငယ်စက်ခွန်ပါ sorry စက်ရှိကိုထိုနှစ်ကုန်ပြီးမှဒုတိယနှစ်တွင်လာကြလေတချို့ကတော့ထင်တာတော့ဒီခေါင်းပါခြင်းကတနှစ်ဆိုပြီးမှပါတချို့လက်ထင်ပါပေါ့ဒီ bankrupt ကဩခဏဆိုပြီးမှလာပိုင်းတွင်ရက်သွားမှာပေါ့ no ရောတက်နေရမှာ9နှစ်ဖြစ်ခဲ့တယ်ကမ္ဘာမှာ covid-19 ကို9နှစ်လောက်ဖြစ်မယ်လို့လူတွေကခန့်မှန်းတယ်เนาะ corona virus ရဲ့ဒီကြောင့်ဖြစ်သွားတဲ့ဒီ pandemic ကြီးရဲ့ကြာခြင်းက9နှစ်လောက်ကြာမယ် restoration ပြန်ဖြစ်ဖို့တချို့ကထိုင်ဆောက်အောင်နေတယ်ထိုင်ဆောက်အောင်အချိန်မဟုတ်သင်ရောတက်နဲ့ပေါင်းအောင်အချိန်ဖြစ်တယ်ထိုင်ဆောက်အောင်အချိန်မဟုတ်သင်ဟာprophet နဲ့ပေါင်းမယ်အချိန်ဖြစ်တယ်။ထိုင်ဆောင်မယ်အချိန်မို့သင်ကဖရာသခင်ထံဆုတောင်းပြီးဝိညာဉ်တော်ရဲ့ဖွင့်ပြမှုကိုခံယူရမယ်အချိန်ဖြစ်တယ်။ထိုင်ဆောင်ရမယ်အချိန်မို့ဘူးဖရာအတန်နဲ့တွားရမယ်အချိန်ဖြစ်တယ်။အာမင်အသွေးသားရဲ့နှိုးဆော်မှုတွေနဲ့တွားရမယ်သူမဟုတ်ဘူး။ထိုင်ဆောင်နေရမယ်သူလည်းမဟုတ်ဘူး။ဖရာအတန်နဲ့ကောင်းကောင်းတွားရမယ်သူဖြစ်တယ်။ hallelujah ဘုသူဖရာအတန်ကြားလဲကောင်းကောင်းနားထောင်။ကိုယ်တိုင်နဲ့နားထောင်။ကိုယ်တိုင်နဲ့ဖရာအတန်နားထောင် hallelujah ။ပြီးဖရာရဲ့နှုတ်ကပတ်တော်နဲ့မပြတ်စေနဲ့။ဖရာရဲ့နှုတ်ကပတ်တော်နဲ့လည်းလုံးဝမပြတ်စေနဲ့။ hallelujah ရှာကဘာဘာရဘာကစန္ဒရဘာကရှီဒီယမန္ဒရဘာ။တော့ကျွန်တော်စက်ကြည့်အောင်အငယ်18မှာထိုနှစ်ကုန်ပြီးမှဒုနီးယားနှစ်တွင်လာကြလေ။ကျွန်တော်တို့ငွေကုန်ချောင်းကိုသခင်အရှိမမထိန်ဝတ်ပါတဲ့ကျွန်တော်တို့ကုန်ပြီတဲ့။ကျွန်တော်တို့တရိတ်ဆန်များကိုလည်းသခင်ရပါပြီ။သခင်အရှိမကျွန်တော်တို့ကိုနဲ့မြေမှတပါဘာမှမကြံပါတဲ့။ဘယ်တော့မြေတော့ကြံသေးတယ်။အဲ့ဒါရှေ့တော်၌အဘဲကြောင့်တည်ပြီးပြီတော့ပြည့်ရပါအန်ဒီ။အစာကိုပေး၍ကျွန်တော်တို့နဲ့ကျွန်တော်တို့မြေကိုဝယ်ပါကျွန်တော်တို့မြေဝယ်ပေးပါအဲ့မှာလေမြေအတကုံထိုးရောက်တဲ့ဒီ realistic လုပ်ငန်းပေါ့နော်ဒီဟာကြီးကမြေစည်းတွေတံပိုးတွေကျပြီးတော့အတကုံမြေတွေလာရောက်တဲ့အချိန်ရောက်လာပြန်เนาะအဲ့ဒါနဲ့ဘာဖြစ်တော့လဲဆိုတော့ကျွန်တော်တို့ဒီမြေနဲ့တကွဖာရောဤကျွန်ခံပါမြေတဲ့เนาะကျွန်တော်တို့မသိအသက်ရှင်စေခြင်းကပြီးတော့ဒီလူမစိတ်ညံစေခြင်းကမျိုးစေ့ကိုပေးပါဟုရှောက်ကြတော့ကျွန်တော်တို့မျိုးစေ့ပြီးပါယောသက်ကကြည့်မျိုးစေ့တွေတစ်ချိန်ကတင်းနာခဲ့တာစုဆောင်းခဲ့တာဒီချိန်မှာလူတွေအဲ့ဒါလိုလာတယ်ဒါကြောင့်လေတင်းရလေ bankrupt လို့တင်ကြလိုက်တဲ့အချိန်မှာဟေ့ငါနောက်လာမယ့်နှစ်နှစ်အတွက်ငါဒီချိန်မှာဘာစုတင်တာလဲနောက်လာမယ့်နှစ်နှစ်အတွက်ငါဒီချိန်မှာဘာပြင်ဆင်တင်တာလဲဘာဖျားဖို့ပြတာလို့ပို့ကျွန်တော်ကဘာလုပ်ရမလဲလို့ကျွန်တော်မပြောကျွန်တော်စီးပွားရေးသမားမဟုတ်ဖျားဘာဖွင့်ပြတာလဲဖျားသခင်ဘာနှိုးဆော်နေလဲဖရားရဲ့ wisdom သိအရေးကြီးတယ်။ယောသက်ရဲ့အာသာချက်က wisdom ပဲ။လောကလူတွေကရှိတာလေးစုဆောင်းတော့ဆိုအဲစုဆောင်းထားတဲ့ဟာကြီးကတန်ဖိုးမရှိတော့ဘယ်လိုလုပ်မလဲ။ဒါမျိုးပေါ့ကျွန်တော်တို့ဟာ wisdom သိအရေးကြီးတယ်။နောင်လာမယ့်နှစ်နှစ်မှာဘာစုထားတဲ့သူကဖရားသခင်ကောင်းကြီးပေးလေ။နောင်လာမယ့်10နှစ်မှာဒါပေမဲ့ကျွန်တော်တို့ပြောတဲ့ဟာကြီးကနောင်လာမယ့်10နှစ်လောက်မကြာဘူး။နောင်လာမယ့်10နှစ်ကြာတဲ့ဟာတွေကနောင်မှဘုရားသခင်ဖွင့်ပြလိမ့်မယ်ကျွန်တော်တို့ဘုရားသခင်အဲ့လောက်အဝေးရဟာတွေဘယ်မပြောမကြာခင်ဖြစ်လာတော့မယ့်ဟာတွေပြောနေတာ
เนาะだจังเจนเราฮะอเยจีเดအဲ့ဒီမှာဘာတွေ့ရလဲဆိုရင်မျိုးစေ့ကိုပေးပါဘူးရှောက်ကြတော့အငယ်20မှာယောသတ်ဒီအဲဂုဒုမြေရှိသမျှကိုဖာရောမင်းအဖို့ဝယ်လေ၏တဲ့เนาะအဲ့မှာဘာလို့တော့လဲဆိုတော့ယောသတ်ကအီဂျစ်မှာရှိတဲ့မြေတွေအကုန်လုံးသူဝယ်ပလိုက်တယ်အီဂျစ်မှာရှိတဲ့မြေတွေသူဝယ်လိုက်ပြီသူဘာလုပ်လဲဆိုရင်အစာခေါင်းပါ၍အဲဂုဒုလူတို့မတတ်နိုင်သောကြောင့်အသီးသီးပိုင်သောမြေအကွက်တို့ကိုရောင်းသဖြင့်မြေသည်ဘန်းနာတော့ဖြစ်လေ၏တဲ့အဲ့ဒီမြေကိုယောသတ်ကိုရောင်းပလိုက်တယ်တော်မြေသာရှိတာဘာလို့ရမှာမသိဘူးဒါပေမဲ့ယောသတ်ကသိတယ်အဲနဲ့နောက်ဆုံးတော့ယောသတ်လက်ထဲကိုသူတို့ရောင်းပလိုက်ရတယ်မျိုးစေးနဲ့လဲလိုက်ရပါတော့မျိုးစေးနဲ့လဲလိုက်အငယ်27မှာလူတို့ကအဲဂရုပြည်တဆုံးမှတဆုံးတိုင်အောင်မျိုးတို့ကိုပြောင်းစီဟာလူတွေအဲ့မှာအခုဘာဖြစ်လာပြီလဲပြောင်းကုန်ကြပြီတချို့လဲသူတို့မြေတွေရောင်းလိုက်ရတချို့လဲချိုင်းတွေရောင်းလိုက်ရမျိုးတွေပြောင်းကုန်ကြပြီတနည်းနဲ့တနည်းရှောက်ပြောင်းကုန်ကြပြီအဲနဲ့အခန်းငယ်22မှာယေပရောဟိတို့ပိုင်သောမြေကိုကမဝဲတဲ့သူတို့ဒီဖာရောမင်းကျွေးမွေးသည့်အတိုင်းကျွေးမွေးသောအစာကိုစားရကြ၏ထို့ကြောင့်မိမိတို့မြေကိုမရောင်းရကြအငယ်23ယောသတ်ကလည်းတင်းတို့နဲ့တင်းတို့မြေကိုဖာရောမင်းဖို့ယနေ့ငါဝဲပြီမျိုးစေ့ကိုယူ၍လဲလောက်ကြတော့အခုကစားရင်မင်းတို့မျိုးစေ့ကိုယူပြီးတော့မင်းတို့လက်မှာမျိုးစေ့ရပြီအခုတော့ဒီမြေကမင်းတို့မြေမဟုတ်ဘူးမင်းတို့မျိုးစေ့ကတော့မင်းတို့မျိုးစေ့မြေကတော့ငါမြေအဲ့တော့မလိုပါဘူးဆိုငါမြေမှာမင်းတို့လာပြီးတော့စဘာဆိုင်တဲ့အတွက်ငါ့ကိုဘာလုပ်ရမလဲဆိုမင်းတို့ပတ်စံပြန်ပေးရမယ်။ဟာယောသတ်ကကြည့်အောင်။ယောသတ်ရဲ့ wisdom ဒီနေ့မှာသင်တို့လုံနေတာ crisis ကာလမှာ wisdom သိအရေးကြီးတယ်။အလုံးကြီးပဲလုပ်ဖို့လည်းအရေးကြီးနေမှာမဟုတ်ဘူး။ချွေးထွက်ပြီးပြင်ပန်းတာပဲအရေးကြီးနေမှာမဟုတ်ဘူး။ wisdom ကအရေးကြီးနေတာ။ဟိုမှာလေချွေးထွက်တဲ့အဖွဲ့တွေရှိတယ်။ပြင်ပန်းတဲ့အဖွဲ့တွေရှိတယ်။ဒါပေမဲ့ wisdom မရှိဘူး။တဲ့ဘုရားချွေးထွက်စီချင်တာမဟုတ်ပင်ပန်းစီချင်တာမဟုတ်ဘူးအလုတ်ကြိုးစားတာကောင်းတယ်ပြင်းတာတော့မကောင်းဘူးဒါမဲ့လေ wisdom ကအရင်အရေးကြီးတယ်ပညာသိအရေးကြီးတယ် hallelujah ဒါကြောင့်တချို့ကလွန်ခဲ့တဲ့ဆယ်နှစ်တည်းကတော့အလုတ်ကြိုးစားခဲ့တယ်ဒါမဲ့ဒီနေ့ရက်မှာတော့ wisdom နဲ့မလုတ်ခဲ့တဲ့အတွက်ဒီနေ့ရက်မှာလည်းရောသက်လို့လူတွေကိုလိုက်ရှာပြီးရှိသမျှအကုန်ထုတ်ပေးပြီးတော့အရန်ခတ်ပြီးကြက်တဲပြီးအကျွေးနဲ့ခတ်ခဲတဲ့ဘဝကိုရောက်လာတယ်ဘာလို့လားလဲ wisdom လို့လားပါ amen အဲ့ဒါအခန်းငယ်နှစ်ဆက်နဲ့ဘလောက်ကိုဖတ်မလဲဆိုရင်27ကိုဖတ်ရအောင်လူတို့ကအဲဂရုပြည်တဆုံးမှတဆုံးတိုင်အောင်မျိုးတို့ကိုပြောင်းစီ sorry အငယ်23ကိုဖတ်ရအောင်ယောသတ်ကလည်းတင်းတို့မြေနဲ့တင်းတို့မြေကိုဖာရောမင်းဖို့ယနေ့ငါဝယ်မျိုးစေ့ကိုယူလဲလို့ကြတော့အသီးနှံကိုရတော့အခါဒီမှာလာပြီတော့လာပြီမင်းတို့အသီးနှံရရင်တဲ့ယောသတ်ရဲ့စီမံမှုငားဖို့တဖို့ဖာရောမင်းကိုဆက်ရမယ်မင်းတို့ရဲ့ငားဖို့မှာတဖို့ဘုရားသခင်တော်ဆယ်ဖို့မှာတဖို့ပဲတောင်းတော့ငားဖို့မှာတဖို့တောင်းတယ်ယောသတ်ကပုံမြင့်เนาะအဲ့တော့သူကလူလေကြတာမဟုတ်ဘူးဒီနိုင်ငံဟာခုနှစ်နှစ်ငတ်တဲ့အချိန်မှာကြာကြာခံနိုင်ရှိဖို့တဲ့သူစီစဉ်နေတာเนาะတချို့ကထင်ပါဆိုလို့ဒီဇက်ကဲလိုမျိုးအနိုင်ကျင့်နေထင်ပါဆိုလို့ဇက်ကဲလိုလုတ်ကြံတာမဟုတ်ဘူးเนาะဟိုလူဘာဝါတာမဟုတ်ဘူးမကောင်းကြံတာမဟုတ်ဘူးခုနှစ်နှစ်ငတ်မှာဖြစ်တဲ့အတွက်အဲ့ဒါကိုသူကြော်နိုင်ဖို့တဲ့သူစီစဉ်နေတာအဲ့နဲ့အသီးနှံကိုရတော့ခါငါဖို့တဖို့ကိုဖာရောမင်းကဆက်ကြဘာလို့ဆိုအောက်ကသူတွေညံမရှိဘူးအဲ့တော့သူအဲ့လိုမစီစဉ်ရင်အောက်ကသူတွေကရှိတဲ့ဟာအကုန်ကုန်ပါစင်းရဲတဲ့သူတွေကခဏနေလူပြီးစားပြီးပြန်စားပြန်လိုမှာပဲပြန်လိုမှာပဲအဲ့တော့ management လုပ်တဲ့သူမရှိရေသူတစ်ချိန်လုံးစားနေမှာသူကတစ်ချိန်လုံးစားနေမှာတစ်ချိန်လုံးလိုနေမှာတစ်ချိန်လုံးလာတောင်းနေမှာစားစရာเนาะအဲ့ဘွားပဲလွန်ခဲ့တဲ့စနစ်ကလည်းတောင်းနေအခုထိလည်းတောင်းလုံးပဲစင်းရဲတဲ့သူကတော့ဆက်ပြီးတော့ပဲစင်းရဲနေတယ်ဘာလို့ဆို wisdom မလိုချင်ဘူးသူစားစရာပဲလိုချင် wisdom မလိုချင်ဘူးเนาะဒါကြောင့်နောက်ဆယ်နှစ်လည်းသူဆက်တောင်းရတယ်အဲ့မှာဆက်ကြည့်အောင်အခန်းငယ်25ကိုကြည့်အောင်ဟုတ်24အသီးနှံကိုရတော့အခါငားဖို့တွင်တဖို့ကိုဖာရောမင်းကဆက်ရကြပြီလေးဖို့ကတင်းတို့ယူ၍နောက်တစ်ဖန်မျိုးစေ့ကိုကျဲကြတော့အမဲတော်တစ်ခါလေးတော့တင်ပေးလိုက်တယ်တစ်ခါလေးတော့တင်ပေးလိုက်တယ်ယောသတ်ကနော်တင်းတို့စား၍အိမ်သားများသူငယ်များကိုကြွေးကြလို့ဟုပြည်သားများအားဆို၏ကြည့်တတိုင်းပြည်လုံးမငတ်တော့တတိုင်းပြည်လုံးမငတ်အောင်ကပ္ပရဲ့ economic recession ဖြစ်သွားတဲ့အချိန်မှာယောသတ်လို့ wisdom သိလို့တယ်ယောသတ်လို့ဘိတ်သိအရေးကြီးတယ်ညီကောင်မောင်နှမများဒီနေ့တင်မိသားစုတစုစာခက်ခဲတာတော့ကတနာတယ်ဖခင်သခင်နဲ့တွားဖခင်တင့်ကိုနိုင်ငံကိုတော့ကုညီနိုင်တဲ့အစင်တရားချီးမြှောက်နိုင်တယ်အာမင်အရေးကြီးတာလေလူတွေကလေဖခင်အကြောင်းမချင်းကပ်ဘူးဒါကြောင့်ပြန်ပြန်လိုနေတာဖះကိုမြများချင်းကမြများစုတောင်းဖះနဲ့မြများသွာလာပြီးတော့ခုနကျွန်တော်ပြောသလိုဖះအပန်အခုလိုဒီလိုနှုတ်ကပတ်တော်နားထောင်ခြင်းဖြင့်သင်ဖះအပန်ကြားပြီအခုလိုနှုတ်ကပတ်တော်နားထောင်ခြင်းဖြင့်သင် wisdom ရလာပြီနှုတ်ကပတ်တော်နားထောင်မှုမပြင်းပါနဲ့အားမနားထောင်တာမျိုးမဟုတ်နှုတ်ကပတ်တော်ငါ့အတွက်အရေးကြီးငါဘဝရဲ့ my daily bread ငါနေ့ရက်အတိုင်းငါဒီအစာကိုမစားလို့မရအောင်
အာမင်အကြောင်းသိနှုတ်ကပတ်တော်နားထောင်ခြင်းမပြင်းနဲ့ပါ wisdom ကအဲ့ဒီကလာတာဘုရားစကားကနေလာတာဘုရားအတန်ကနေလာတာဘုရားလူတွေရဲ့အတန်နေဘုရားလူတွေဖွင့်ပြလာတယ်အမြဲနားထောင်ဖို့လိုတယ်ဘုရားနှုတ်ကပတ်တော်သေချာနားထောင်ပါ hallelujah amen အဲ့ဒါကျွန်တော်နည်းနည်းဆက်ဖတ်စီခြင်းနဲ့အခန်းငယ်29ကိုဖတ်ရအောင်နစကုံဣတရီလာသားတို့ဒီဟာဒီမှာထူးဆန်းတယ်နော်ယောသက်ရှိကိုလာတာကအေဂုတုသားတွေလာတာမဣတရီလာသားတွေကဘာလုပ်လဲဆိုတော့အေဂုတုပြည်ဂေါရှင်အရနိုင်နေတဲ့ဖြစ်အုတ်စာရတဲ့၍တိုးပွားများပြားကြဤ during the times of crisis during bankrupt ဖြစ်တဲ့အချိန်မှာအီဂျစ်ကသူတွေကသူတို့မြေတွေကုန်ပြီသူတို့တရိတ်ဆန်နေလဲကုန်ပြီ။ဘာတော့ရှိမှလဲကျွန်ဖြစ်သွားပြီ။ရတဲ့ငါးဖို့တဖို့လဲပေးရပြီ။အီဂျစ်လူတွေဗဒိန်ငင်မရှိတဲ့သူတွေ။ဗဒိန်ငင်ရှိတဲ့အစ္စရေးတွေကြတော့အမေခရစ်စ်အချိန်မှာသူတို့ကဘာဖြစ်တာလဲလေ။အငယ်20ခုရေးတာကိုသဘောကျတယ်။ဒုတိယအကြောင်းမှာအုတ်စာရတတ်၍အမေဟိုမှာမရတတ်ပဲကုန်သွားတဲ့အချိန်မှာဟိုအဖွဲတွေကပို့ရလာတယ်။ဒါကြောင့်ကျွန်တော်ပြောပြချင်တယ်ကဘာကြီးဘန်ခရပ်ဖြစ်တိုင်းတင်လျော့သွားဖို့မဟုတ်ဘူး။ဒါကြောင့်မလို့ပစံရတံပိုးတွေကျလာတိုင်းကဘာကြီးက bankrupt ဖြစ်တိုင်း crisis ဖြစ်လာတိုင်း currency crisis ဖြစ်တိုင်းမှာတင်ကြရှုံးသွားမှာမဟုတ်ဘူးတင်တိုးပွားလာမှာတိုးပွားလာမယ် hallelujah တင်တိုးတက်လာမယ်တင်အောင်မြင်လာမယ်တင်ကျွယ်ဝလာမယ်တင်ကောင်းကြီးရလာမယ်ဒါကြောင့်တင်ဒီနေ့နှုတ်ကပတ်တော်တိတ်အရေးကြီးတယ် hallelujah ဖခင်ရဲ့စကားတော်တိတ်အရေးကြီးတယ် amen ဒီဘက်ကြီးအောင်ထူးဆန်းတဲ့အောက်စာရတဲ့ရတိုးပွားများပြားကြဤတယ်မသူတို့ကြတော့ prosper ဖြစ်နေကျွယ်ဝနေကြတယ်ဟိုကတရိစ္ဆာန်မရှိတော့ဟိုမှာ barbecue လုပ် hallelujahတတ်နိုင်လေဟိုဘက်က jealous ဖြစ်လေမတတ်နိုင်ဖះနဲ့သွားတာ哦ငါတို့လိုဖြစ်ချင်းငါတို့လိုပဲထာဝရဖះကိုကိုးကွယ်ငါတို့သွားတဲ့ထာဝရဖះသွန်သင်တော်မူသောနီလန်တိုင်းရှောက်လန်း hallelujah အဲ့ဒီလူတွေကတော့တပြိုင်နက်ထဲမှာပဲเนาะအချိန်မကွဲဘူးဒီတစ်ချိန်ထဲမှာပဲတစ်ဖက်ကအယံစင်ရဲ့အယံခတ်လာအယံရှုံးနေလာမဲ့တစ်ဖက်မှာ Israel ကပူချမ်းသာလာကြတယ်ပူအောင်မြင်လာကြတယ်ပူကြွေဝလာကြတယ်ကောင်းကြီးရလာကြတယ်ကျွန်တော်အသင်းကို crisis လို့ကြားလိုက်တဲ့အချိန်မှာ bankrupt လို့ကြားလိုက်တဲ့အချိန်မှာဟာငါတို့တိုးပွားတော့မယ်လို့သိရမယ်ငါတို့တိုးပွားလာတော့မယ် amen သူတို့တွေပြည်တွေမရှိတော့ငါတို့တိုးပွားလာတော့မယ်အဲကျွန်တော်တို့ကဝမ်းတာဖို့ပြောတာမဟုတ်ပါဘူးလူတွေခက်ခဲတာဝမ်းတာဖို့ဒါပေမဲ့လူတွေကိုရောတက်လို့ပဲသင်ဟာဘာဖြစ်လာရမလဲဆိုတော့ကောင်းကြီးပြန်ဖြစ်စေနိုင်ပြီသင်ကောင်းကြီးမရှိပဲလူတွေကိုသင်ကောင်းကြီးမဖြစ်စေနိုင်အောင်သင်ကောင်းကြီးဖြစ်လာတဲ့အခါမှာလေလူတွေငါ့ကိုဘယ်လိုမြင်မလဲမစိတ်ကူးနဲ့ confidence ကြီးပါအဘိဓမ္မာကောင်းကြီးဖြစ်မှတည်းလူတွေကိုကောင်းကြီးမင်္ဂလာအနေနဲ့အသက်ရှင်နိုင်မှာအာမင်ဖခင်အသင်းကိုလူတွေအတွက်ကောင်းကြီးမင်္ဂလာဖြစ်စေခြင်းနဲ့အတွက်လုံးဝမမေ့ပါနဲ့ငါ့ကိုဖခင်ချီးမြှောက်မယ်အာမင်ဟာလေလုယာဒါကြောင့်လေ crisis အချိန်ကြီးမှာ Israel တွေထားချမ်းသာ Israel ထားချမ်းသာလာကြအာမင်အာမင်အာမင်ဟာလေလုယာဟာလေလုယာအားလုံးပဲကျွန်တော်နဲ့အတူနောက်တစ်နေရာကိုဖတ်ရအောင်နောက်တစ်ခုသွားရအောင်နံပါတ်၄ကိုသွားရအောင်နော်နံပါတ်၄နံပါတ်၃ကတော့ wisdom ရေးကြည့်တယ်ဖျားနဲ့သွားခြင်းပရိညာရေးကြည့်တယ်စူတောင်းခြင်းရေးကြည့်တယ်ဉာဏ်ပညာရေးကြည့်ချီပရိညာရှိတဲ့သားသမီးတွေမြေတော့တမြေတည်းပဲတခြားနိုင်ငံမှာမဟုတ်အီဂျစ်မှာပဲအီဂျစ်မှာပဲနေပြီးတော့ဟိုဘက်ကအဖွဲ့တွေဆင်းရဲတယ်ဒီဘက်အဖွဲ့တွေပူချမ်းသာလာတယ်အဲ့လိုပြောလို့ Israel တွေရှိမှ crisis မရှိတာမဟုတ်ဘူးကတ်ဆိုင်နေပြီသူတို့လည်းငွေကြေးကတ်ပြီးရောက်လာပြီဒါပေမဲ့လည်းဒီလိုမျိုးစီးပွားပြတ်ကတ်ဆိုင်နေတဲ့အခြေအနေမှာ Israel တွေကတိုးပွားလာကြတယ်။ဒါကြောင့်တင့်မှာတော့ဒီကတ်ဆိုင်ခြင်းဘေးဟာတင့်အပေါ်သို့မတင့်ရောက်ရယေရှုခရစ်တော်နာမနဲ့ဆုတောင်းနေကြညာတယ်။တင်ဒီနေ့တော့တုံတင်တဲ့နှုတ်ကပတ်တော်နီလန်တိုင်းတော့ကျွန်တော်တို့ဖရားရဲ့နီလန်ပေါ့နော်။နှုတ်ကပတ်တော်ရဲ့တကယ်နီလန်တိုင်းတော့ကျွန်တော်တို့ရှောက်လန်းဖို့လိုပါရဲ့။နံပါတ်၄ကတော့ယုံကြည်ခြင်းဖြစ်တယ် faith ယုံကြည်ခြင်းယုံကြည်ခြင်းယုံကြည်ခြင်းရဲ့စန့်ကျင်ဘက်ကတော့ကြောက်ရွံ့ခြင်းဖြစ်တယ်။ဘုရားသခင်ကြီးငါတို့ကကြောက်တတ်တော်သဘောကိုပေးတော်မူသည်မဟုတ်တဲ့။ဘုရားထံကိုကြောက်ပြီဆိုတာနဲ့ဘုရားထံမဟုတ်တော့ဘူး။ဒါယုံကြည်ခြင်းရဲ့စန့်ကျင်ဘက်ပဲ။တင် confident ဖြစ်နေယုံကြည်ခြင်းဖြစ်အဘုရားထံလာတာ။တင်းတို့ကကြောက်တတ်တော်သဘောကိုဘုရားပေးတော်မူသည်မဟုတ်တဲ့။ချစ်တတ်သောစိတ်နဲ့တကူပါတဲ့စိတ်နဲ့ရှင်းလင်းသောသဘောကိုဘုရားပေးတယ်။အဲယုံကြည်ခြင်း crisis ကာလမှာယုံကြည်ခြင်းသိအရေးကြီးတယ်။ယောသကယုံကြည်ခြင်းနဲ့သူလှထလုပ်တယ်ယောသကယုံကြည်ခြင်းနဲ့ထလုပ်တယ်
အာဗြဟံကယုံကြည်ခြင်းနဲ့ထားလို့တယ်။ဣဇက်ကလည်းယုံကြည်ခြင်းနဲ့ထားလို့တယ်။ကဘာဦးကျ26ကိုသွားရအောင်။အငယ်တက်ကိုကြည့်ရအောင်။အာဗြဟံလက်ထထိုပြည်၌ဖြစ်ပူသောအစာခေါင်းပါခြင်းမှတပါးနောက်တဖန်အစာခေါင်းပါခြင်းရှိပြန်သည်ဖြစ်၍ကြည့်အဲ့မှာ bankrupt ဖြစ်နေပြီ။ ဣဇက်ဒီဖိလိမင်းကြီးအဘိမလက်ဂေရာမြို့သို့သွား၏။ဂေရာမြို့မှာသူရောက်။အငယ်နှစ်မှာထာဝရဘုရားသည်သူ့အားထင်ရှားဒါပြီတင်ဒီအဲဂုရုပြည်တော်မသွားနဲ့ငါပြောလက်တန်တော်ပြည်နိုင်နေလို့သူတည့်ရလေခေါင်းပါပြီဆိုသူအဖေတော်ကအီဂျစ်သွားတာကိုသူလည်းအီဂျစ်သွားမလို့အဲဂုရုကိုဘုရားပြောမသွားနဲ့ငါမင်းဘက်မှာနေပြီးကောင်းကြီးပေးမယ်ဒီမှာပဲစနေအဲ့အခန်းငယ်7ကိုကြည့်ရအောင်အခန်းငယ်7ထိုပြည်၌အီဇက်ဒီဘေးပြည်မှာလည်းအစာခေါင်းပါနေတဲ့ခေတ်ကြီးမှာမျိုးစေ့ကိုကျဲ၍တစ်နှစ်အချင်းတွင်အစာတရာတော့အသီးနှံကိုရလေသာရပြားဒီလေကောင်းကြီးပေးတော်မူသည်ဖြစ်သူသည်ကြီးပွား၍အလွန်စည်းစိမ်ကြီးသည့်တိုင်ကိုတိုးတက်လျက်စည်းပွားဥစ္စာများပြားစွာဖြစ်လေ၏ခေါင်းပါတယ်ဆိုတဲ့အဓိပ္ပာယ်ကမိုးမရွာလို့ခေါင်းပါတယ်ဆိုမိုးခေါင်းလာဣဇက်ကကောင်းကင်ကရေကြလားမကြလားသူမကြည့်ဘူးဖျားစကားပါလဲသူကြည့်မိုးရွာရောမရွာရောဖျားငါ့ကိုဒီပြည်မှာကောင်းကြီးပေးမယ်ပြောရင်ဒီပြည်မှာငါ့ကိုသူမျိုးစေ့ကျဲဆိုရင်ငါမျိုးစေ့ကျဲမယ်ဒီပြည်မှာငါ့ကိုစဘာဆိုင်ဆိုရင်ငါဆိုင်မယ်မိုးရွာရွာမရွာရွာငါရာတီဥရုကိုကြည့်ပြီးအလုပ်လုပ်တာမဟုတ်ငါဖျားအတန်ကိုကြားပြီးအလုပ်လုပ်တာအာမင်ဟာမကြခင်မှာမီဒီယာကတော့ကြီးညာလာလိမ့်မယ် wave ဘယ်လောက်လာမလဲเนาะ third wave တွေ fourth wave တွေ fifth wave တွေလာမလဲ lockdown တွေဖြစ်အောင်မလဲသင်ဟာ wave ကိုကြည့်ပြီးအလုပ်လုပ်မှာမဟုတ်အာမင်ဘယ် wave မှသင်မကြည့်ဘူးသင်ကြည့်ရမယ့်အရာဖျားအတန်နဲ့တရားလုပ်လို့မှာရာသီဥတုမကောင်းဘဝဉ္ဇဉ်ချင်းနေမကောင်းရာသီဥတုကမုံတိုင်းလာမယ်ပြောတယ်ရာသီဥတုကကိုဗစ်ကဝေးဘလောက်လာမယ်ပြောတယ်ရာသီဥတုကဘာဆက်ဖြစ်မယ်ပြောတယ်ဟုတ်နိုင်ငံရဲ့စီးပွားကဘာဖြစ်သွားပြီပြောတယ်ရာသီဥတုမကောင်းချင်းနေမကောင်းဒါပေမဲ့ဖျားအတန်ဟောဆိုတင်ရက်တီနေတာဖျားရဲ့နိုင်ငံနဲ့ဗြိဉ္ဉ်လုတ်ပြီးရက်တီတာဖြစ်တယ်ကျွန်တော်တို့ဗြိဉ္ဉ်လုတ်ထားတဲ့နိုင်ငံ unshakeable kingdom အဲ့နိုင်ငံကိုဘယ်ရာသီဥတုကမှဖောက်ပြန်ပြီးတိုက်ခိုက်လို့မရဘူး hallelujah amen ကဘာဦး26ဖြစ်ပါတယ်အငယ်7နှစ်မှာထိုပြည်နဲ့ဣဇက်မျိုးစီကျဲတယ်အဲ့နှစ်မှာပဲ12လအတွင်းမှာတစ်နှစ်ချင်းမှာဘုရားကလေကောင်းကြီးပေးရင်တစ်ခါတစ်ခါမှလည်းအစတရာကနှစ်တရာစောင့်စရာမလိုအစတရာအတွက်နှစ်တရာစောင့်နေတာတော့ဒါလောကလူသားတွေရဲ့ system ဖြစ် stand ပုံစံဖြစ်တယ်ဒါပေမဲ့လေဘုရားနဲ့တွေ့တဲ့အခါမှာကျတော့ကျွန်တော်တို့ဟာနှစ်တရာစောင့်ဖို့တော့မလိုအပ်တော့ဘူးတစ်နှစ်အတွင်းမှာအစတရာဖြစ်သွားတယ်ယောသရဲ့ကောင်းကြီးဟာအငယ်73မှာ तू ကကြီးပွား၍ကောင်းကြီးကြီးပွား၍အလွန်စီးစိမ်ကြီးသည့်တိုင်အောင်တိုးတက်လျက်ဘာတိုးတက်တာလဲခေါင်းပါတယ်ဆိုအကျွေးတက်လာတာမဟုတ်ဘူးအတိုးတွေတက်လာတာမဟုတ်ဘူးတိုးတက်တာတချို့ကမတိုးတက်အတိုးတက်လာကြတယ်တင့်ဘုရားသခင်ကအတိုးတွေတက်စေချင်တာမဟုတ်ဘူးတိုးတက်စေချင်တာဘာတွေတိုးတက်လာလဲစီးစိမ်တွေတိုးတက်လာတာအာမင်အာမင်အရှိယအာကိုဖြုတ်လိုက်တော့ဟာလေလုယာငါတိုးတက်ပြီအရှိယအကျော်အတိုးဖြစ်တယ်တင်အတိုးမဟုတ်ဘူးတင်တိုးတက်သွားမယ်စီးစိမ်ကြီးသည့်တိုက်အောင်တင်တိုးတက်လျက်စီးပွားဥစ္စာညာပြားဆိုတာဖြစ်လေဘာတွေများလာလဲစီးပွားဥစ္စာတွေများလာတာမဲ့ business တွေပုံများလာသူကကုမ္ပဏီတွေပုံများလာလုပ်ငန်းတွေပုံများလာဘယ်အချိန်မှာလဲဆိုတော့ crisis မှာဟဲ့နင်ဒီကာလကြီးကလေ wave တွေများကြီးပဲလေ four wave တွေလာဦးမှာမဆောက်ဦးလားဟာဟိုကဖြစ်ဦးမှာလေအကြကြဦးမှာတင်ကအဲ့ဒီအတန်နဲ့အလုပ်လုပ်မှာမဟုတ်ဘူးဖျားအတန်နဲ့အလုပ်လုပ်ပါလောကလူတွေလိုက်ပြောတိုင်းသာရှောက်လုပ်မယ်ဆိုရင်ဘယ်တော့မှပြီးမှာမဟုတ်တော့ဘယ်တော့မှမပြီးတော့နောက်ဆုံးသောကာလရောက်လေပိုဆိုးလေဘယ်တော့မှပြီးမှာမဟုတ်ဖျားအတန်နဲ့ကျွန်တော်တို့ကအလုပ်လုပ်ရမယ်အာမင်အာမင်ဟာလေလုယာဒါနဲ့ကျွန်တော်ဆက်ကြည့်ရအောင်အခန်းငယ်14မှာတိုးစုနွားစုများကြွန်များနဲ့ပြည်စုံကြွယ်ဝထို့ကြောင့်ဖိလိတိလူတို့သည်သူ့ကိုညူစုကြ၏ဖိလိတိလူတို့သည်သူ့ကိုညူစုလူတွေမနာလိုတော့ဘူးအဲ့ကျွန်တော်တို့ဒီနေ့ခေါ်ရတဲ့နှုတ်ကပတ်တော်တင်ကောင်းကြီးဖြစ်လာရင်လူတွေမနာလို့ဖြစ်တာရှိမှာပါဣဇက်ရေတွင်တူးတယ်တူးတဲ့ရေတွင်ကရေထွက်လာတယ်အောင့်မြင်တယ်ဣဇက်မျိုးစေ့ကျဲတယ်အဲ့မျိုးစေ့ကအပင်ပေါက်တယ်အသီးနှံပိုးဝါးများပြားတယ်တစ်နှစ်အတွင်းမှာအစတရာရတယ်အဲ့ကျွန်တော်တို့အားလုံးဟာဒီ crisis လို့ကာလ bankrupt ဒီကာလ bankrupt ကာလမှာဘာလို့လဲဆိုရင်ယုံကြည်ခြင်းလိုတယ်ဘုရားပြောရင်ငါထဘုရားပြောရင်ငါလမ်းမယ်ဘုရားပြောရင်ငါထလုပ်မယ်ဆိုရင်ယုံကြည်ခြင်းလိုတယ်ယုံကြည်ခြင်းမရှိခဲ့လို့နှောက်နှေးကြံ့ကြာခဲ့လို့ဆုံးရှုံးခဲ့တဲ့နေ့ရက်တွေအများကြီးရှိပြီ။ငါလှုပ်လိုက်ရင်ကောင်းသွားกว่าဆိုတဲ့နောင်တမျိုးနဲ့မဟုတ်ပဲနဲ့
ယုံကြည်ခြင်းနဲ့ထားလုပ်ခဲ့ပါတခါလေကြာရင်နားမလည်ဘူးလှုပ်လိုက်ဖခင်တလန်းလိုက်ရင်နောက်တလန်းအတွက်တကားဖွင့်ပေးတယ်နောက်တလန်းအတွက်တကားဖွင့်ပေးတယ်ဒီတိုင်းကြည့်ရင်တော့ယော်ဒန်မြစ်ကြီးကတော့ရေအိုင်ကြီးပေါ့ဘလို့မှမကူရဲဘူးဒါပေမဲ့လှမ်းကြည့်လိုက်တဲ့အခါမှာအဲ့လှမ်းတဲ့နေရာလေးကကွဲသွားတယ်တွေ့ရတယ်ဩကွဲသားပဲမလှမ်းကြည့်တဲ့အချိန်မှာတော့နည်းနည်းကြည့်ပြီးစိုးရိမ်စရာကျောင်းဖခင်နဲ့တွားခြင်းလေစိုးရိမ်စိတ်နဲ့လုံးဝတွားလို့မရအောင်ယုံကြည်ပြီးတွားရတယ်လှမ်းချလိုက်ရတယ်အဲ့ဒီခါမှာတစ်ချက်ပြီးတစ်ချက်ရေးတွေကကွဲကုန်တာတော့ဒါကြောင့်ဟာယုံကြည်ခြင်းတိတ်အရေးကြီးတယ်ယုံကြည်ခြင်းရလာရင်သူတွေးတာတွေခုနပြောမှန်လာလိမ့်မယ်ယုံကြည်ခြင်းတိုင်းတွေးသူဒီစိတ်ချင်တဲ့အတိုင်းဖြစ်တယ်ကျောင်းတွေးတာတွေမှန်ဖို့လိုတယ်ကျွန်တော်ပြောတာတွေမှန်ဖို့လိုကျွန်တော်ရှောက်လန်းတာတွေမှန်ဖို့လိုတယ်ယုံကြည်ခြင်းစိတ်မရှိတဲ့ခါမှာတချို့တွေးတာတွေက negative တွေတွေးနေတယ်ကိုအိတ်ကက်ထဲမှာရှိတဲ့အရေးအချင်းနဲ့ပတ်စံကိုတွက်ပြီးတော့ဒီတနေ့ဘယ်လိုလောက်မလဲငါဒီနောက်နေ့အထိငါဘယ်လိုသွားနိုင်မလဲနောက်နေ့တော့ငါတို့ဒီလိုဒုက္ခရောက်တော့မှာပေါ့ငါသားသမီးတွေပညာရေးကတော့ဒီလိုဖြစ်တော့မှာပေါ့ငါမိသားစုကတော့ဒီလိုဖြစ်တော့မှာပေါ့ဘာတွေတွေးနေတာလဲလောကလူတွေတွေးတာတွေဘာတွေလျှောက်တွေးနေတာလဲလောကလူတွေတွေးတာဘာတွေလျှောက်တွေးနေတာလဲဘုရားသခင်ဘာလုံးရှိရတာ ਨੇ အဲ့ဖျားအသိကောင်းနေတယ်အဲ့ဖျားအန်အောဘွယ်ဖြစ်တယ်အဲ့ဖျားသူများတွေ ਨੇ မတူစေတဲ့ဖျားဖြစ်တယ်အီဂျစ်တစ်ခုလုံးအာရော့သွားပြီးမဲ့ဂေါရှင်မှာရှိတဲ့အစ္စရေးတွေတိုးတက်လာကြတယ်ဟာလေလုယာဘာတွေလျှောက်တွေးမှာလဲဘာတွေတွေးပြီးစိတ်တက်ကြမှာလဲကျွန်တော်ကေရာမြို့မှာအဘိမလန်ငိုနေရတဲ့အချိန်မှာကေရာမြို့မှာရှိတဲ့တိုးချောင်းသားနွားချောင်းသားတွေထိုင်ငိုတဲ့အချိန်အာဂရီကာချာလုပ်တဲ့စိုက်ပျိုးရေးသမားတွေထိုင်ငိုတဲ့အချိန်မှာဣဇကအိမ်မှာအစတရာဆိုတော့ဗိုလန်တီးယားတွေပြန်ပြီးတော့အလုပ်သမားတွေပြန်ခေါ်နေရတယ်။ဘာလို့ဖို့လဲဆိုတော့အစတရာเนาะပတ်စံနေသူမရည်နိုင်လို့လူတော်ပြန်ငားရတယ်။ဣဇကအလုပ်မရှိရင်သူ့ရှိလာလို့တော့ပြန်ခေါ်ထားရတယ်ဣဇကပြာကောင်းကြည့်ပေးဘာလို့လဲဆိုတော့အရင်တော့သူ့မှာရှိတာတစအတွက်ပဲလူအင်အားရှိတာအခုအစတရာဆိုလူကနောက်ထပ်အစတရာလို့လာအဲ့တော့ဟိုမှာစီးပွားမအောင်မြင်တဲ့သူတွေလာငါရှိလာလာလို့ဒီမှာငါမှာအောင်မြင်နေတယ်ကြည်အောင်ပြိုင်စရာတော့မလို့ရောသက်ကဟိုကတခြား businessman အနေနဲ့သူကပြိုင်စရာတော့မလို့ဟိုဘက်လူတွေကအလုပ်လို့သူ့ရှိလာဘာလို့လဲဆိုတော့ဖခင်မျက်နှာသာပေးတယ်ဖခင်ဘာလို့လဲ crisis ကာလမှာဘယ်သူ millionaire လဲဖခင်ချိန်ပေးလိုက်တယ်အစအပိမလက်က millionaire ဒါမှလည်း crisis အချိန်မှာ Isaac က millionaire ဖြစ်သွားတယ် hallelujah အစကဖာရောက millionaire ဒါပေမဲ့လည်း crisis အချိန်မှာယောသက်က millionaire ဖြစ်သွားတယ် amen တင့်ဖျားသခင်ချီးမြှောက်ကောင်းကြီးပေးမယ့်နေ့ရက်တွေရောက်လာပြီယုံကြည်ခြင်းတော့ရှိရမယ်ကြောက်ပြီးတော့နေလို့မရပါဘူးယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းပြီးလှုပ်ဆောင်ဖို့ဘာမှစိုးလှုပ်ဖို့လိုအပ်ပါတယ် amen amen hallelujahhallelujah ဒါကြောင့်လူတွေတွေးတယ်လို့လိုက်မတွေးနဲ့ကျွန်တော်တို့เนาะလူတွေရှောက်လန်းတယ်လို့လိုက်မရှောက်လန်းနဲ့လူတွေပြောနေတဲ့စကားတွေလိုက်မပြောနဲ့ကျွန်တော်တို့ language မတူကျွန်တော်တို့ language က different ဖြစ်တယ်တို့ language နဲ့ကျွန်တော် language မတူမြန်မာစကားပြောတာချင်းတူမယ် language မတူ hallelujah ကျွန်တော်တို့သုံးနေတဲ့ဘာသာစကားယုံကြည်ခြင်းဘာသာစကားတွေဖျားရှင်ကောင်းပြပါတယ်ကျွန်တော်တို့ပုံမှာကျွန်တော်တို့လုပ်ငန်းများပုံမှာကျွန်တော်တို့ဖျားအောင်မြင်စေပြီးကျွန်တော်တို့ဖျားတိုးပွားစေကျွန်တော်တို့ကျွန်တော်တို့ရဲ့ language တွေမတူတော့ဘူးIsrael လူမျိုးတွေရဲ့ Jew Hebrew ဘာသာစကားမှာမတော်တဆဆိုတဲ့စကားလုံးမရှိဘူး Hebrew မှာအဲ့ဒီအတိုင်းပဲကျွန်တော်တို့ရဲ့ယုံကြည်သူမှာရှုံးနိုင်ပြီဆိုတဲ့စကားလုံးတွေမရှိဘူး Hallelujah Amen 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 ငါကြာရှုံးပြီဆိုတာမရှိဘူး Amen ခရစ်တော်အားဖြင့်အောင်မြင်တော်သူဖြစ်တယ်ငါ့ကိုခွန်အားနဲ့ပြည့်စုံစေတော်ခရစ်တော်အားဖြင့်ခတ်သိမ်းတော်မူလို့ငါတဆွမ်းနိုင်တယ်ယုံကြည်သူတယောက်မှာမဖြစ်နိုင်ဘူးမတတ်နိုင်ဘူးဆိုတဲ့ဘာသာစကားတွေမသုံးဆောင်ပါနဲ့ Amen အသင် language တွေပြောင်းရမယ်ယုံကြည်ခြင်းရှိပြီဆိုရင် language တွေပြောင်းသင်တွေးတာတွေကိုပြောင်းတဲ့လျှောက်လန်းတဲ့ပုံစံတွေကိုပြောင်းတော့အာမင်တင့်ရဲ့ခြေလန်းတွေယုံကြည်ခြင်းနဲ့လှမ်းရမယ်နံပါတ်5အချက်ကိုသွားရအောင်ဟာလေလုယာနံပါတ်5အချက်နံပါတ်5အချက်ကတော့ပြောသွားမလဲဆိုရင်တုတ်တန်အခန်းကြီး30အခန်းငယ်4တုတ်တန်30အငယ်4ပြင်းရတော်သူသည်စင်ရဲ့ချင်းလုံလောက်ပရိယာရှိတော်သူသည်ကြွယ်ဝခြင်းတို့ရောက်တတ်၏ပြင်းကြီးတဲ့သူစင်ရဲ့ချင်း crisis ကာလမှာယုံကြည်ခြင်းရှိတယ်ပြောပြီးတော့အိမ်ထဲမှာအိတ်နေလို့ပဲမရတယ်တကယ်ရှောက်လန်းနေဖို့လိုတယ်ယုံကြည်ခြင်းနဲ့ထမလန်းအောင်ပြင်းတယ်ဘယ်တော့ပြီးမလဲထိုင်ဆောင်နေတယ်အ
ဲ့ဒီလူကဘယ်ကိုရောက်လဲစင်းရဲခြင်းတို့ရောက်မယ်ဒါပေမဲ့လုံနာဝရိယရှိတဲ့သူထထုတ်တဲ့သူကျွေးဝခြင်းကိုရောက်တယ်ဘုရားရှင်အာမင်ကြောင့်ဒီ theory ကိုသိဖို့လိုတယ်ဒီ formula ကိုနားလည်ဖို့လိုတယ် prosperity formula ကတော့ပြင်းလို့လုံးဝမရအဲ့ဒါခရိယန်ထဲမှာမဟုတ်ဘူးမယုံကြည်သူမှာလဲဒီငွေကြေးနဲ့ပတ်သက်တဲ့အရာ financial prosperity ရလုံလောက်ဝရိယရှိတဲ့သူတွေရှိ ው ရောက်လာတာလုံလောက်ဝရိယရှိတဲ့သူတွေရှိ ው ရောက်လာတာเนาะဒါကြောင့်ကျွန်တော်တို့ပြင်းလို့လုံးဝမရအောင်အဲ့ဒီထဲမှာကျွန်တော်ဒီနေ့နံပါတ်5အချက်ကိုပြောခြင်းတဲ့အရာတော့ကျွန်တော်ခေါင်းစဉ်တွေတက်ပါအဲ့ဒါတော့ဘာလဲဆိုတော့ယိုသားဖြောင့်မတ်ခြင်းเนาะနံပါတ်5ယိုသားဖြောင့်မတ်ခြင်းလူကပြင်းလာတဲ့အခါမှာယိုသားတဲ့ပုံစံနဲ့အလုံးမလုပ်တော့မတမာတဲ့နီလန်းနေနဲ့လူတွေကအလုံးလုပ်လာတော့တယ်ယိုသားတဲ့နီလန်းနဲ့ကျွန်တော်အလုံးလုပ်အောင်ယိုသားပဲပုံမှန်ပဲအဲ့လိုမျိုးပဲနေတယ်လို့လည်းမဟုတ်ပြန်ဘူးဖျားဖွင့်ပြရတဲ့အရာထလုပ်ဒါပေမဲ့တမာတမတ်ကြရမယ်ကျွန်တော်တို့လုပ်တဲ့အားတွေကတန့်ရှင်းရမယ်မတမာတဲ့တမာတရားနဲ့မညီတဲ့အလုပ်တွေကိုကျွန်တော်မလုပ်အောင်ခါလေလွယ်လွယ်နဲ့ရဖို့အတွက်ကျွန်တော်တို့ဟာလွယ်လွယ်နဲ့လောင်းကစားထလုပ်လို့မရလည်းလည်းရဖို့အတွက်လောင်းကစားထားလို့မရပါဘူး။ဒါကြောင့်ကျွန်တော်လုပ်တဲ့အလုပ်တွေဟာတော့ဖြောက်မဲ့ပြီးရိုးသားရမယ်။ဖြောက်မဲ့ရမယ်။ဘာလို့ဖြောက်မဲ့ဖို့လိုတာလဲ။ငါတို့တန့်ရှင်းတဲ့ဒီငွေတွေတန့်ရှင်းတဲ့ငါတို့ဖြောက်မဲ့တယ်ဆိုဘာဖြစ်မှာလဲ။ကျဲတန့်ရှင်းတဲ့ဥစ္စာကြာသလားလို့မဟုတ်ဘူး။ကျန်းစာကြည့်လို့ရေးတာတုတ်တန်73မှာဒီလိုရေးထားတယ်။ဖြောက်မဲ့တဲ့ဟာကြာလား။ဟိုမဖြောက်မဲ့တဲ့နီလန်းနဲ့ဆိုင်ပုံမကောင်းလား။တချို့ကတွင်းတွင်းမှာအငယ်20နှစ်မှာ။သူတို့ကောင်းသည်တားမြီလို့ဖို့အမွေဥစ္စာကိုခြံထားတတ်ဤ။သူတို့ကောင်းနေဒါလည်းအရေးကြီးတယ်နောက် generation အတွက်အများကြီးပြင်ဆင်တယ်တချို့အားလည်းမပြင်ဆင်ဘူးယနေ့အဆင်ပြေဖို့ပဲပြင်ဆင်တယ်အငယ်22ကနောက်တစ်ချောင်းမှာအပြစ်ရှိသောသူတို့၏စီးစိမ်မူကားအပြစ်ရှိတဲ့သူတွေစီးစိမ်ဒါဆိုရင်မယုံမသားအလုပ်လုပ်ထားတဲ့သူတွေမတရားအနိုင်ကျင့်တာဟဲ့သူတွေသူတို့လုပ်ထားတဲ့စီးစိမ်ကဘု து အတွက်ဖျားဖယ်ထားပြီးလဲတကယ်တော့ဘု து အတွက်ဖျား save ထားပြီးတာလဲဆိုတော့ဖြောင်းမတ်တဲ့သူတွေတော့ဆုထားပြီးတာအာမင်အတဲ့ရလေဖျားဖွင့်ပြတဲ့နီလန်းနဲ့ပဲလို့တင့်ဝင်ငွေကအဲ့ဒီကလာမှာမဟုတ်ဘူးတင့်ဝင်ငွေကတင့်ရဲ့ integrity ကိုတင်ဟာထိမ့်သိမ့်လာတာတင့်ရဲ့ဂုံရည်ရိုးသားဖြောင့်မတ်မှုပဲထိမ့်သိမ့်ဖျားနဲ့မှန်ခြင်းကိုထိမ့်သိမ့်ဖျားဖော်ပြတဲ့အတိုင်းပဲရှောက်လန်းဖျားဖွင့်ပြတဲ့အတိုင်းပဲခြေလန်းလန်းဒါပေမဲ့ဘာဖြစ်လာလဲသိလားတင့်ကိုဖျားကောင်းကြီးပေးဖို့တော့ဟိုဘက်ကမဟုတ်တာလုပ်တဲ့သူရဲ့ပတ်စံတွေစုထားပေးတယ်တင့်ထဲမှာစုတယ်ဆိုပျောက်မှာစုလို့တိတ်မကင်တတ်သေးတော့ဟိုဘက်ကလူပဲစုခိုင်းတာပြီးမှဖရလွှဲပေးလိုက်မှာယော့ဆို transfer လုပ်လိုက်တာအာမင်အာမင် hallelujah တင်းကတိတ်မကင်ဘူးတဲ့ခါမှာတခါလေးပျောက်ပါလေဘယ်နာထားလို့မကျွမ်းကျင်ပါဆိုလို့ဖရသခင်ကလောလောဆယ်ဟိုမှာ lock ချထားလိုက်အဲ့ဆိုတင်းကရုတ်တရက်တခါမှမကင်ဘူးတဲ့ခါမှာပျောက်သွားရင်တင်းကနှက်မျောပါအာဆိုထိုင်ငူပါပြီးမှမဟုတ်တော့ဖရကဘာလုပ်ထားလဲဆိုတော့မကင်ခိုင်းတာပြီးမှပဲဖရကအပြစ်ရှိတဲ့သူတွေစီးစိမ်လို့တကယ်တော့ဖြောင်းပတ်တဲ့သူတွေသူစုထားပေးတာတဲ့ crisis မှာဘာဖြစ်လဲသိလားအပြစ်ရှိတဲ့သူတွေစီးစိမ်နေတာဖြောင့်မတ်တဲ့သူတွေလက်ထဲကိုရောက်လာတယ်။ဖျားနဲ့မှန်မှန်လုပ်တဲ့သူတွေလက်ထဲကိုရောက်လာ။ဒါကြောင့်ညီကိုမောင်တို့မအလုံးဖျားနဲ့မှန်ဖို့သိတ်ဖျားနဲ့မှန်ဖို့လှုပ်ဆောင်ပါ။အာမင်။ဖျားနဲ့မှန်ကန်ခြင်းကိုကျွန်တော်တို့ဆက်လက်ထိန်းသိမ်းမှာတုတ်တန်အခန်းကြီး21ကိုကျွန်တော်တို့တွားရအောင်။တုတ်တန်21ပါ။အငယ်19ပါ။ကာမဂုဏ်၌မွေးလျော်တော်သူသည်စင်ရဲခြင်းသို့ရောက်လိမ့်မည်။စပြည့်နေစီကိုကြိုက်တော့သူလည်းငွေရမရတဲ့ရာเนาะဒီပါမတရားတော့ရစ်မှုခြင်းထဲမှာနေတယ်စပြည့်ကာမဂုဏ်မှာမွေ့လျော်တယ်အဲ့ဒီလူတွေကဘာဖြစ်လဲဆိုဆင်းရဲခြင်းကိုရောက်တယ်ကျွန်တော်တို့ဟာကျွန်တော်တို့ရဲ့တန့်ရှင်းခြင်းဖြောင့်မတ်ခြင်းကိုစတ်ထိန်သိရအောင်တန့်ရှင်းခြင်းကိုစတ်ထိန်သိမှာဖြောင့်မတ်ခြင်းကိုစတ်ထိန်သိမှာတဲ့ဟာကောင်းကြီးမင်္ဂလာကိုအေကံအမှန်ခံရတော့သူလုံးဝလုံးဝဖြစ်လိမ့်မယ်ဟာလေလုယာhallelujah ပြောကြအောင်ကျွန်တော်ကောင်းကြီးရတော်သူဖြစ်သည်ကျွန်တော်ဒီကောင်းကြီးရတော်သူဖြစ်သည်အိတ်ကထဲမှာရှိတာကိုကြည်ပြီးပြောနေရမှာဖရားစကားကိုနားထောင်ပြီးပြောနေတာယုံကြည်ခြင်းနဲ့ခြေထောက်နဲ့လှမ်းဖို့မပြောနိုင်ဘူးဗဇက်နဲ့တော့ဝန်မခံသေးဘူးဆိုရင်ဒါပြဿနာရှိတယ်ဗဇက်ကတော့မှဒီဘာသာစကားကိုမပြောရသေးဘူးဆိုတာပြဿနာရှိတယ်နော်တော့ယုံကြည်ခြင်းဆိုတာဒါပဲခြေလှမ်းလှမ်းမယ်မလှမ်းခင်အရင်ဆုံးဗဇက်နဲ့တော့အရင်ပြောရမယ်နော် language တွေဗဇက်စကားတွေအရင်စပြအောင်ကျွန်တော်ကြွယ်ဝသောသူဖြစ်တယ်ကျွန်တော်အောင်မြင်တဲ့သူဖြစ်တယ်ကျွန်တော်ကောင်းကြီးရတယ်ကျွန်တော်ကယောသတ်ဖိတ်သိမ့်တဲ့ဒီနေ့လူမျိုးတကာကိုကောင်းကြီးဖြစ်စေတော်သူဖြစ်တယ်ဝန်ခံရရမယ်ဟာလေလုယာတွေးတာတွေမြင်တာတွေနော်ကျွန်တော်တို့ပြောတဲ့စကားတွေအကုန်ပြောင်းပြစ်တော့စဉ်းစားတာတွေပြောင်းပြစ်တော့ဒီနေ့ကစပြီးတော့ဒီကမ္ဘာမှာ crisis ဖြစ်တိုင်းငါမပါဘူး currency crisis မှာငါမပါသွားဘူးဘာလို့ဆိုတော့
ပရိညင်ဖွဲ့ထားတဲ့နိုင်ငံကမတုံလုံနိုင်တဲ့နိုင်ငံဖြစ်တယ်။အာမင်ငါ့ကိုဖော်ပြတဲ့ဘုရားရဲ့စကားတော်ဟာမတုံလုံနိုင်တဲ့နှုတ်ကပတ်တော်အဲ့နှုတ်ကပတ်တော်မှာတိဆောက်တဲ့သူကကြောက်ပေါ်မှာအိမ်ဆောက်တဲ့သူနဲ့တူတယ်။နှုတ်ကပတ်တော်မှာမဆောက်တဲ့သူကသဲပေါ်မှာအိမ်ဆောက်တဲ့သူနဲ့တူတယ်။မိုးရီလာတယ်လေတိုက်တယ်မုန်တိုင်းလာတယ်ပျို့လိုက်မယ်။ဒါကြောင့်သင်ဟာနှုတ်ကပတ်တော်မှာတိဆောက်ထားတဲ့ဘဝဖြစ်ဖို့အရန်လို့နှုတ်ကပတ်တော်မှာတိဆောက်တဲ့သူကကိုဖြစ်လာလဲလဲတာပဲမုံတိုင်းလာလဲလဲမှာပဲဘသူလာလာလဲမှာပဲနှုတ်ကပတ်တော်မှာတိဆောက်တဲ့သူကဘာလာလာမလဲဘူးတဲ့ဟာလေလုယာအရေးကြီးတယ်အာမင်အညီကောင်မတော်မအားလုံးကိုကောင်းကြီးဘုရားသခင်ကောင်းကြီးပေးပါစေကျွန်တော်ဒီငါးချက်လေးကျွန်တော်တော့အဆုံးသက်လေးပြန်ပြောခြင်းနဲ့အရေးကြီးတဲ့ covenant ဖြစ်တဲ့ဘုရားနဲ့ covenant လုပ်ထားပါနံပါတ်1ဆူတောင်းခြင်းနဲ့သွားပါတခါလေကျွန်တော်ဘာလုပ်အောင်မသိဘူးကလေးတဲ့ idea တောင်းတဲ့သူလည်းမသိဘူး။သင်ကိုယ်တိုင်လည်းနားမလဲ။ဆူတောင်းတဲ့သူဘုရားဆောက်ရှောက်ပေးတယ်။ကောင်းကင်တမန်တွေအကြည့်ရှုကြွားတယ်။ဆူတောင်းခြင်းနဲ့သူကဘုရားကိုချစ်တဲ့သူတွေဘုရားကောင်းကင်တမန်တွေတတ်ချတယ်လို့ပြောတယ်။ဒါကြောင့်ဘုရားနဲ့အဆက်အသွယ်အများနဲ့လို့ဘုရားနာမှာနေဆူတောင်းမှာ။နံပါတ်3ချက်ကတော့ကျွန်တော်တို့ဉာဏ်ပညာဘုရားသခင်ရှိရာတောင်းခံတယ်လို့ပညာဘိတ်သိက်ကိုလည်းကျွန်တော်တို့ဘုရားလူတွေနဲ့မန်တော်လုပ်ပါ။ဘုရားသခင်ရဲ့လူတွေရဲ့မန်တော်လုပ်ခြင်းအောက်မှာအသက်ရှင်ပါ။လုပ်ဒီအလုပ်ကိုလုပ်ဆောင်ပါဆက်လက်သွားလာပါ။ဘုရားသခင်ရဲ့လူတွေရဲ့နှုတ်ကပတ်တော်နဲ့အညီလမ်းပြမှုအောက်မှာတုံတင်မှုအောက်မှာသွာလာပါဝိညာဉ်ခေါင်းဆောင်ရှိပါဝိညာဉ်ဖခင်ရှိပါကိုယ်တိုင်ပဲမလုပ်ပါနဲ့ဘာလို့ဆိုတော့ wisdom လိုအပ်လို့ဖြစ်ပါတယ်အာမင် wisdom လိုအပ်လို့အေလိရှေနေ့ရက်မှာတိုင်းပြည်ကချွတ်ချုံကျသွားပြီဒါပေမဲ့အေလိရှေကပြောတယ်မနက်ဖြန်နေ့ကျရင်ငါတို့ currency ကဒီနေ့ဘာဖြစ်လဲဆိုတော့ currency ရဲ့ crisis ကနေပြီးတော့ငါတို့ currency ရဲ့တန်ဖိုးပြန်တက်လာမယ်ဘာလို့ဆိုတော့မနက်ဖြန်နေ့ဒီချိန်ရောက်ရင်ဂျုံမုံညက်တစ်စိတ်ကိုငွေတစ်ချက်နဲ့ပြန်ရောင်းရမယ် hallelujah ဈေးကပြောင်းသွားတဲ့ချက်ချင်းဘာလို့လဲဖျားလူတွေကမနက်ဖြန်ကျရင်ตัวงวยตะโพตะจ่าတော့မသိဟိုမာက many age ချိန်မှာကြည်လုံးရှိသေးတယ်ဒီမာက prophet ကကြိုပြောသွားတာအေးလီရှဲရเนาะဒိန်းဆိုကြိုပြောသွားတော့နောက်ဆိုလို့ရှိရင်လူတွေကเนาะဟို many ချိန်ကြတော့မှเนาะအေးလီရှဲစီလာမလို့ဖြစ်နေအေးလီရှဲကြိုတွတ်ထားပြီးသားเนาะအဲ့တော့ဘာဖြစ်လဲဆိုငါမနက်ဖြန်ငါဒေါ်လာဝယ်ရမလားမနက်ဘာဝယ်ရမလဲတချို့ကအေးလီရှဲလာမေးရမလို့ဖြစ်နေအဲ့ဆိုအေးလီရှဲကြိုသိတယ်မနက်ဖြန်နေကြဒီဟာဒီဆိုင်ကဈေးကျသွားပြီဖြစ်เนาะသူကအကုန်လုံးတစ်ခါတည်း stock share တွေအားလုံးကနောက်ဆိုလူတွေက stock share လုပ်တဲ့သူတွေကအေးလီရှဲစီလာမေးရမလို့ဖြစ်နေတယ်ဘာလို့ဆိုအေးလီရှဲကြိုထွက်တာတန်ဖိုးအတက်ကြတယ်အကုန်လုံးเนาะကျွန်တော်မပြောတတ်ဘူးတချို့ Bitcoin တွေလုပ်တဲ့သူတွေ cryptocurrency တွေလုပ်နေတာဘာပဲဖြစ်ဖို့ပေါ့เนาะဒါကတချို့နိုင်ငံတွေမှာပေါ့တို့ဒီဘာလဲ cryptocurrency သွားတယ်ပေါ့သူအဲ့အတက်ကြတယ်အများနဲ့ကြည့်ဘာလဲဆိုလို့ရှိရင်ကျွန်တော်ဘာနားလဲရလဲဆိုရင်ဖျားသခင်ရဲ့ wisdom ကပုံမြင့်တယ်ဆိုတာတွေ့ရတယ် supernatural wisdom ဖြစ်တယ် experience တွေသက်တာတယ် experience တွေသက်တာတယ် hallelujah amen amen supernatural wisdom နဲ့တွားတော်သူများဖြစ်ပါစေ maka talabaya santalabaya နံပါတ်4ချက်ကတော့ယုံကြည်ခြင်းနဲ့လှမ်းပါခြေနေကိုမကြည့်ပါနဲ့ယုံကြည်ခြင်းနဲ့လှမ်းပါเนาะယုံကြည်ခြင်းနဲ့တွားပါနံပါတ်5ချက်ကတော့ကျွန်တော်တို့တမာတမတ်ရှိခြင်းထဲမှာတွားလာပါpurity ဖြစ်ပါယောသားပါဖြောင့်မတ်ပါ righteous ဖြစ်ပါဖြောင့်မတ်တဲ့သူတို့ဘုရားအမြဲတမ်းကောင်းကြီးမင်္ဂလာတို့ထားပြီးတယ်ကြွယ်ဝခြင်းစီးစဉ်ကိုဘုရားတို့ထားပြီးတယ်ဒါကြောင့်ကျွန်တော်တို့နောက်ဆုံးသောကာလရောက်လာတာနဲ့အမြ currency တွေရဲ့ဒီနေ့ crisis ဖြစ်မှုတွေကအချိန်တက်လာနိုင်မယ်ဒါပေမဲ့ကျွန်တော်တို့အရန်ကြာတဲ့ထဲမှာဆိုလို့เนาะဘုရားသခင်ဒီနေ့မှာဒီကာလပဲလို့ဘုရားပြောတယ်ကြာခင်မှာလူတွေဒီအရာကြောင့် wisdom မရှိတဲ့သူတွေမျက်ရည်ကျရမယ်wisdom ရှိတဲ့သူတွေကိုဘုရားကအဲကုတုမှာရှိတဲ့ဂေါရှင်မှာရှိတဲ့ဣတရီလာလူတွေလိုပဲဘုရားသခင်တိုးဝါးစေမယ်တိုးဝါးစေမယ်အာမင်ဘာလဲဆိုလို့ရှင်ဘာတွေ့ရလဲဘာတွေ့ရလဲဆိုရင်နောက်ဆုံးသောကာလမှာရောက်လာတာ ਨੇ အများဒီနေ့ဒီ crisis ကြီးကအချိန်တက်လာတယ်เนาะဒီ crisis ကြီးဒီ financial crisis ကြီးကအချိန်တက်လာတယ်အဲကြောင့်ကျွန်တော်တို့အားလုံးပဲကျွန်တော်တို့အသက်တာကိုဒီနေ့နှုတ်ကပတ်တော်အတိုင်းပဲဘုရားရဲ့နှုတ်ကပတ်တော်ဝင်တိဆောက်ရအောင်လောကဘာတွေပြောပြောကျွန်တော်တို့အဲ့ဒါနဲ့မဟုတ်ဘူးနှုတ်ကပတ်တော်ပေါ်မှာပဲတိဆောက်မယ်ဖျားအတန်ကြားခြင်းကိုမပြတ်စေနဲ့နှုတ်ကပတ်တော်ခံယူခြင်းကိုလည်းကျွန်တော်တို့မပြတ်စေနဲ့ဖျားသခင်ရဲ့နှုတ်ကပတ်တော်ဖတ်ခြင်းကိုမပြတ်စေနဲ့ဆုတောင်းခြင်းကိုမပြတ်စေနဲ့ဖျားသခင်ရဲ့လမ်းပြခြင်းထဲမှာတွာလာရအောင်လို့ဖျားနဲ့ဘရင်ရင်ဆက်လုပ်ထားပါလို့အရောက်တိုင်းအားပေးရင်းနဲ့အရောက်တိုင်းရဲ့အတ္တတော်မှာဖျားခြင်းအထူးကောင်းချီးပေးပါစေ